ပြောပြမှာတော့ Microsoft Word ရဲ့ basic အခြေခံ၃နည်းလေးကိုအကြံပြုပြပါသမားပဲဖြစ်ပါတယ်။ပထမဦးဆုံး share to search bar နဲ့ Word ဆိုပြီးတော့ရိုက်ထည့်လိုက်လို့ရှိရင် share to Microsoft Word software လေးကြာလာမှာပေါ့နော်။အဲ့ခါကိုအဲ့ဒါကိုတစ်ချက်နေပြီးတော့ဝင်လိုက်မယ်ဆိုလို့ရှိရင် software တွေဝင်သွားမှာပဲဖြစ်ပါတယ်။software တွေကိုရောက်သွားပြီဆိုလို့ရှိရင်ပထမဆုံးတွေ့ရမှာ home ရယ် new ရယ် open ရယ်ဆိုပြီးတော့ icon လေးသုံးခုရှိမယ်ပေါ့နော်အဲ့မှာ home နဲ့မှာဆိုလို့ရှိရင် share တို့အရင်တော့လုပ်ထားတဲ့ဟာတွေကိုပြန်ကြည့်လို့ရမှာပဲဖြစ်ပါတယ် and သူက reason နဲ့ pin ဆိုပြီးတော့နောက်ခုရှိရပေါ့နော် reason နဲ့မှာဆိုရင် share တို့အရင်တော့လုပ်ထားတဲ့ဟာတွေပြန်ကြည့်လို့ရပါတယ် now new တွေမှာဆိုလို့ရှိရင်ဒီမှာ Microsoft ကပေးထားတဲ့ template တွေ auto ရှိတယ်ပေါ့เนาะအဲဒါ internet ကနေပြီးတော့အလွယ်တကူ download လုပ်ပြီးတော့သုံးဆွဲလို့ရမှာပဲဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင် new ရဲ့မှာ business day ကိုဝင်ကြည့်မယ်ပေါ့เนาะ business day ကိုဝင်ကြည့်လိုက်မယ်ဆိုရင်အဲ့မှာစီးပွားရေးနဲ့ပတ်သက်တဲ့cut တွေစီးပွားရေး cut တွေ business cut တွေပြီးရင်အဲတခြားလက်ကမ်းစာဆောင်ကျားလက္ခဏာဆောင်အပြင်ကိုစာရေးကြော်ညာရေးလည်းမြင်ရမှာဖြစ်ပါတယ်။အဲပြီးလို့ရှိရင်နောက်တစ်ခုကတ်ထဲကိုဝင်လိုက်မယ်ဆိုရင်အဲမှာ invitation card တွေကို auto လုပ်ပြီးသားတွေကိုအဆင့်တွေတုံးလို့ရပါတယ်။birthday card တို့အဲ့လိုပေါ့နော်ဟိုလိပ်စာ card တို့အဲ့လိုအဲ့ဒါတွေကိုအဆင့်တွေ Google ကနေယူတုံးလို့လည်းရတယ်လို့ဒီမှာ Microsoft ကအဆင့်တွေပေးထားပါတယ်။နောက်တစ်ခုအနေနဲ့ကတော့ flyer ပေါ့နော် flyer ဆိုတာကတော့လက္ခဏာစာဆောင်နေအဲ့မှာအဲ့ save flyer အဲ့ပေါ့နော် save ချ discount ချတာတွေအဲ့ဒီဟာအတွက်လက္ခဏာစာဆောင်နေနောက်တစ်ခု party invitation flyer ပေါ့နော်အဲ့လိုမျိုးတွေကိုအဆင့်တွေယူသုံးလို့ရပါတယ်နောက်တခြားတစ်ခုက letter ပေါ့နော် letter မှာဆိုလို့ရှိရင်အလုံးနဲ့ပတ်သက်တဲ့ကာဗာလက်တာတွေ CV ဖောင်ရေးရတာတွေကိုအဆင့်တွေယူသုံးလို့ရပါတယ် education နဲ့ဝင်လိုက်မယ်ဆိုလို့ရှင်လည်းအဲ့လိုပါပဲကာဗာလက်တာအလုပ်ရှောက်လာတွေပေါ့နော်အဓိကပြီးလို့ရှင် certificate ပေးတဲ့လက်တာတွေအဲ့ပုံစံမျိုးတွေကိုဒီကနေအဆင့်တွေယူသုံးလို့လည်းရပါတယ်ကိုယ့်ဘာသာကိုဖန်တီးပြီးတော့သုံးလို့လည်းရပါတယ်ရှင်ဒီ education မှာဆိုလို့ရှိရင်အများကြီးရှိရပေါ့နော်အဲ့မှာဟိုအထင်စရာ schedule လောက်တာတွေအဲ့ဒါတွေလည်းယူသုံးလို့ရရပေါ့နော်နောက်တစ်ခုကကြတော့ resume နဲ့ cover letter ဆိုတာလေခုနကလိုပဲအလုပ်လျှောက်လာအတွက်အဲ့ letter နဲ့ education နဲ့နှီးစပ်တယ်ပေါ့နော်နောက် holiday မှာဆိုလို့ရှိရင်ချေတို့ christmas card တို့ပြီးရင် valentine card တို့အဲ့လိုမျိုးတွေကိုဒီမှာအစင်တဲ့လုပ်ပြီးသားတွေကိုယူသုံးလို့ရပါတယ်ဒါမှမဟုတ်လေကိုပါတာကိုအဲ့ဇရဲမှာ create ပြန်လုပ်လို့လည်းအဆင်ပြေပါတယ်ဒီ word ထဲမှာလည်းလုပ်လို့ရတယ်ပေါ့နော်အဲ့လို create လုပ်နေရတယ်အဲ့မှာဆိုရင် holiday တွေ valentine day card တွေအဲ့ဒါတွေကိုပြီးရင် easter ပေါ့နော် easter ပွဲတော့ဟို invitation card တွေအဲ့ဒါတွေကိုယူသုံးလို့ရမှာပဲဖြစ်ပါတယ်ရှင်။နောက် open ပေါ့နော် open မှာဆိုလို့ရှိရင်ချေတို့ရှိပြီးသား file တွေကိုပြန်ပြီးရောရှာသုံးလို့ရတယ်ပေါ့နော်ဒီ this pc နဲ့ browse ပေါ့နော် browse မှာလည်းအဲ့လိုပဲဒီကိုစေထားတဲ့ folder ကိုတွားပြီးရောသုံးမဲ့ file တွေကိုယူသုံးလို့ရပါတယ်။အရင်ဆုံး word ထဲမှာမယ်ဆိုရင် new တဲ့က plan document ဆိုတာကို click တစ်ချက်နှိပ်ပြီးတော့ဝင်လိုက်မှာပေါ့နော်။အဲ့ဒါဆိုရင် share တို့ဒီလိုစာရွက်ပုံစံလေးရဲ့ pattern လေး color line လေးကြာလာမှာပေါ့နော်။အဲ့ဒီတော့ပထမဆုံး size စာရွက်လုပ်တော့မယ်ဆိုလို့ရှိရင် share တို့အရင်ဆုံး၄ရောက်ထဲကိုသွားမယ်။၄ရောက်ထဲကိုသွားပြီးတော့ဒီ site ကိုစာရွက် site ကိုရေးပြရမှာပေါ့နော်အဲ့မှာဆိုရင် letter ရှိမယ် letter မှာဆိုလို့ရှိရင်သူ့ရဲ့အလယ်အနံပေါ့နော်အလယ်အနံစာရွက် site လက်မှတ်တွေရေးပြထားပါတယ်ပြီးလို့ရှိရင်တခြားဟာတွေကတော့တိတ်ပြီးတော့မသုံးပေါ့နော် letter ကတော့ဒီမှာရုံသုံးအနေနဲ့သုံးတယ် legal ကိုလည်းရုံသုံးအနေနဲ့သုံးတယ်နောက် A3 ဆိုလို့ရှိရင်လည်းတိတ်ပြီးတော့မသုံးပေါ့နော် engineering နဲ့ဆိုင်တဲ့အပိုင်းတွေကိုပဲသုံးတာများပါတယ် A3 ကအဲ့တော့ share တို့ရုံသုံးသုံးမယ်ဆိုရင် A4 ကိုပဲသုံးတာများပါတယ်ပြီးတော့ A4 ကိုပဲ share တို့ဒီမှာအဓိကထားပြီးတော့ပြပသွားမှာဖြစ်ပါတယ်ရှင်ဒီတော့ site မှာဆိုရင်တခြား A5 တို့ B4 B5 ပေါ့နော်အဲ့လိုမျိုးကြီးလည်းမျိုးမျိုးရှိရဲ့ပြီးရင်နောက် orientation မှာဆို portrait ဆိုရင် downlight ပေါ့နော်နောက် landscape ပေါ့နော်အဲ့လိုဆိုရင်ကျတော့အလယ်အလိုက်သွားလို့ရရဲ့ပေါ့နော် portrait ဆိုရင် downlight ပြပေးသွားမယ်
แล้วสายแย่แหล่เนี่ยสายแย่สายยวยไปဆိုလို့ရှိရင်ချယ်ရိုကမာဂျင်ကိုတတ်မှတ်ပေးရမှာပါမာဂျင်ဆိုတာကစားရွက်ရဲ့အစွမ်းအနေဘယ်လောက်ခွာပြီးရောရေးမလဲဆိုရဲ့အဲကွာဝေးကိုကန့်တတ်ရမှာပါအဲ့တော့ normal ကကြတော့ပေါ်တော့ bottom ကဘေးနှစ်ဖက်လုံးကတလမစီပေါ့နော်အဲ့တော့ normal ရွေးလိုက်ရင်တလမပဲဖြစ်သွားမယ်အဲအဲ့လိုမှမဟုတ်ဘူးချယ်ရိုကnarrow ပေါ့နော် narrow ကို narrow နှိပ်လိုက်မယ်ဆိုလို့ရှိရင် 0.5 ပတ်လေးဖြစ်သွားမှာပေါ့နော်အဲ့မှာဆိုရင်တိတာပါတယ်အပေါ်ဘေးနှစ်ဖက်ရေဆာရွက်အစွန်ကနေ grid line လေးရဲ့အပေါ်အောက် grid line လေးကိုကြည့်လိုက်ရင်တိတာပါတယ် now moderate moderate ဆိုရင်အဲ top နဲ့ bottom ကတက်လက်မှာပေါ့နော်ဘေးနှစ်ဖက်က 0.75 လက်မှာဆိုတော့အဲ့ဒါကိုနှိပ်လိုက်ရင်လည်းအဲကြည့်ရနဲ့တည်တာပါတယ်เนาะအဲ့တော့ဒီ margin ကိုမဖြစ်မနေရွေးပေးရပါမှာတကယ်လို့မှအဲ့လိုမရွေးချင်ဘူးကိုကကိုပါတာကို custom margin လုပ်မယ်ဆိုလို့ရင်လည်းအောက်ဆုံးက custom margin ဆိုတဲ့ဟာလေးကိုနှိပ်လိုက်ပြီးတော့ဒီမှာ top ရဲ့ bottom ရဲ့ left ရဲ့ right ရဲ့အဲ့ size အမျိုးမျိုးကိုအာလုပ်လို့ရပါတယ်ဒီမှာဆိုရင် chair က bottom မှာနှစ်လက်မှပြောင်းမယ်ဆိုရင် chair ကဒီမြားလေးတွေကိုအပေါ်အောက်ရွှေ့ပြီးတော့အာလုံးလို့ရတယ်လို့ဆက်လက်ပြီးပြီးတော့နှစ်လက်မလို့ရိုက်ထည့်လိုက်ရင်လည်းအဆင်ပြေပါတယ်ပြီးရင် portrait landscape အဲ့ဒါကိုလည်းဒီမှာပြန်ယူလို့ရပါသေးတယ်နောက်တစ်ခုက page ပေါ့နော် page ကိုကတော့ share လို့ဒီ default ကိုပဲသုံးမှာပဲဖြစ်ပါတယ်နောက်တစ်ခု layout ကိုလည်းဒီ default အတိုင်းပဲသွားတာအဆင်ပြေရေပေါ့နော်အဲပြီးရင်ကို okay နှိပ်လိုက်ပါမယ်okay နဲ့လိုက်ပြီဆိုလို့ရှိရင် chair ရဲ့ custom margin ကအပေါ်အောက်ကနှစ်လက်မထားပြီးတော့ဘေးနှစ်ဖက်က 0.75 လက်မထားခဲ့တဲ့အတွက်ကြောင့်မလို့အပေါ်နဲ့အောက်နဲ့အကွာဝေးကနှစ်လက်မအကျယ်ကြီးဖြစ်သွားပြီးတော့အခု normal ပြန်ပြောင်းလိုက်ရင်တစ်လက်မပဲလေးပြန်ဖြစ်သွားတာပေါ့နော်အဲအဲ့လိုမျိုးကိုလိုချင်သလို margin ကိုလည်းရွေးချယ်လို့ရပါတယ်နောက်ခုက view ကိုသွားမယ် view ကိုသွားမယ်ဆိုရင်ဒီမှာ ruler ရယ် grid line ရယ် navigation plane ရယ်ဆိုပြီး၃ခုရှိရပါတော့အဲ့တော့တချို့တော့ပုံမှန်အဖြစ်ဆိုင်ရမယ်ဆိုရင်ဒီ ruler နဲ့အဲ grid line လေးကို on ထားပြီးရကအမှန်တကယ်ချစ်ထားပြီးရကပို့ပြီးတော့အဆင်ပြေစေပါတယ်အဲ့ဒါဘာလို့လဲဆိုတော့အပေါ်နဲ့အောက်နဲ့စာကြောင်းညီညာမှုရှိဖို့အတွက်ကိုဒီရာလေးရပို့ပြီးတော့အဆင်ပြေစေပါတယ်နောက်တစ်ခု navigation plane ဆိုတာလိုတော့မလိုဘူးပေါ့နော်အဲ့ navigation plane ကိုတချို့တို့ကတကယ်လို့အဲ့ဒါ auto ပေါ်နေမယ်ဆိုရင်ဒီကအမှားကြီးလေးကိုဖြုတ်ပြီးတော့ပိတ်လို့ရတယ်လို့ဒီကအမှားကြီးလေးကိုကလစ်ပြီးတော့လည်းပိတ်လို့ရမှာပါအခုဆိုရင်အဲ့လိုစာရိုက်ဖို့အဆင်သင့်ဖြစ်သွားပြီပေါ့နော်ဒီစာရွက် site တွေအဲ margin တွေအကုန်လုံးအဆင်ပြေသွားပါပြီနောက်တစ်ခုအနေနဲ့ကျတော့ဒီ scale ကိုပြပြမှာပဲဖြစ်ပါတယ် scale မှာဆိုရင်ဒီ plus လေးကိုနှိမ့်လာလို့ရှိရင်ဒီ percent ပေါ့နော်အဲ့မှာတရအဲ့လိုမျိုး percentage ကတိုးလာပြီးတော့ minus လေးကိုနှိမ့်လိုက်မယ်ဆိုရင်သူက zone in zone out ပေါ့နော်အဲ့လိုမျိုးတဖြည်းဖြည်းကျုပ်သွားမှာပဲဖြစ်ပါတယ်အဲ့တော့များတော့အဖြစ်တော့အဲ့လို100% 100% နဲ့150 150ရာခိုင်နှုန်းပေါ့နော်အဲ့မှာထားပြီးတော့စာစီစာရိုက်လုပ်တာကအဆင်ပြေဆုံးပါပဲဘာဖြစ်လို့လဲဆိုတော့ချေကတော့တရားမှာပဲထားရမှာပါလေချေတရားမှာထားလို့ရှိရင်အဲ့မှားတာတွေကိုလည်းပြန်ပြီးတော့စစ်လို့လွယ်ကူတယ်ပေါ့နော်ချဲနောက်တစ်ခုပြောချင်တာကတော့အခုချဲကလစ်လိုက်တဲ့ home no insert to design လို့ပြောတော့အဲ့ဒါလေးတွေကို ribbon လို့ခေါ်ပါတယ်ဒီအပြာရောင်အကွက်လေးထဲမှာရှိတဲ့အဲ item တစ်ခုချင်းစီတိုင်းကိုတချဲတို့က ribbon လို့ခေါ်ပါတယ်အဲ့ဒီ ribbon နေအောက်မှာမှာသူ့ဘာသာသူအစုလိုက်လေးတွေရှိနေတဲ့အဖြူရောင်အကွက်လေးပေါ့နော်အဲ့ဒီအကွက်လေးတွေကိုချဲတို့က group လို့ခေါ်ပါတယ်အဲ့ group မှာက ribbon တိုင်းဘယ် ribbon တိုင်းကိုနှိမ့်လိုက်လာအောင်မှာသူ့ဘာသာသူ group line လေးတွေရှိနေမှာပဲဖြစ်ပါတယ်ပေါ့နော်အခုချယ်တို့၄ယောက်ထဲမှာဆိုလဲအဲ့လိုပဲအဖွဲ group line လေးရှိပေါ့နော် reference ဘယ် ribbon တိုင်းကိုနှိမ့်နှိမ့်အောင်မှာသူ့အတွက်အဲ့အသုံးဝင်မဲ့ function တွေရဲ့ group တွေကတည်တန့်ရှိပါတယ်ခုဆိုရင်မိတ်ဆက်ကတော့ဒီလောက်ပဲပေါ့နော်အဲ့ချယ်တို့နောက်ဆုံးလုပ်ပြီးပြီဆိုရင်ဒီ file နဲ့က save နဲ့ save fကိုအသုံးပြုပြီးတော့ share တို့ define ကိုတင်ထားလို့ရပါတယ်နောက်တစ်ခု print ထုတ်လို့လည်းရတယ်ဒီမှာဆို export ထုတ်လို့လည်းရတယ်ပေါ့နော် share တို့ sign up ပြီးတော့ sign up တော့မှဆိုရင်ဒီ home ribbon နဲ့ကနေပြီးတော့ဒီ paragraph တွေကိုအသုံးပြုပြီးတော့ sign up မှာဖြစ်ပါတယ်ပထမဆုံး share တို့ font size ကိုရွေးပါမယ် font size မှာဒီမှာအများကြီးရှိတာပေါ့နော်အဲ့အများကြီးရမှာတစ်ချေကအခု
တခုကိုရွေးပြမှာဖြစ်ပါတယ် AVN တွေတို့ကိုချေရွေးလိုက်မယ်ဒီဘက်မှာ found site တွေပေါ့နော် found site တွေကကိုကြိုက်နှစ်တက်တယ်လို့ဒီမှာရွေးချေလို့ရပါတယ်ပြီးရင်ဒီကောင်ကကြတော့ found site ကိုကြီးွားတာဒီကောင်က decrease found site ပေါ့နော် found site ကိုတိအောင်လုပ်တာပြီးရင်ဒီကောင်ကကြတော့အဲ့လိုပေါ့ upper case တို့ inner အဲ့လို lower case တို့ပေါ့နော်အဲ့လို case တွေပြောင်းတာပါပြီးလို့ရှိရင်ချေတေချာရှင်းပြမယ်ပေါ့နော်ဒီဟာလေးတွေကကြတော့အခုဒီ paragraph group ထဲမှာပေါ့နော် paragraph group ထဲမှာဆိုလို့ရှိရင်အခုကြည့်ရှဲကာစာချထားရတယ်စန္ဒာကိုရွေးလိုက်တယ်ဆိုရင်ကာစာလေးရဲ့စန္ဒာရွေးသွားပါပေါ့နော်ဒီ left ကိုရွေးလိုက်ရင်ကာစာလေးကအမှမိတ်လိုက်ဖွင့်လိုက်နဲ့အဲ့လိုပေါ့နော်အခုစန္ဒာမှာဆိုလို့ရှိရင်လည်းမိတ်လိုက်ဖွင့်လိုက်နဲ့ကာစာလေးကအဲ့လိုကျပြီးတော့ right ဆိုလို့ရှိရင်လည်း right back ကိုပြောင်းတော့မှာပေါ့နော်ဒီအဲ့ဒီ justify ပေါ့နော် justify ဆိုလို့ရှိရင်ဒီကောင်ကကြတော့စာပိုက်တွေရိုက်တဲ့နေရာမှာအသုံးဝင်ပါတယ်ပြီးတော့ဒီဘက်မှာ line spacing ပေါ့နော် line spacing က line and paragraph spacing ပေါ့သူကအပေါ်အောက်စာကြောင်းတွေကို spacing ညှိပေးတဲ့နေရာမှာအသုံးဝင်ပါတယ်ဒီမှာဆိုလို့ရှိရင် 1.15 ပေါ့နော်အဲ့လိုဒီချေတို့ကြိုင်းနေတတ်တယ်လို့ရွေးချယ်ပြီးတော့ဒီကောင်ကို line spacing ကိုညှိလို့ရပါတယ်အဲ့လိုမဟုတ်ဘူး option ထဲမှာဆိုရင်လည်းကိုကြိုက်နေတတ်တယ်လို့သွားပြီးတော့ပြောင်းပြီးတော့အသုံးပြုနိုင်တယ်ပေါ့နော်ဒီ share ကတဖို့ပဲထားမယ်ပဲအခုဒီ share ကိုစာစာရမယ်ပေါ့နော်စာစာရမယ်ဆိုရင် share က capital letter နဲ့ပဲအရင်ဆုံးရိုက်ပြပါမယ် Microsoft Word ဆိုပြီးရိုက်လိုက်ပါမယ်ပြီးရင်အဲ့ Microsoft Word ကို share ကို left mouse ရဲ့ left click နဲ့ select all လိုက်မယ်ပေါ့နော် select လိုက်မယ် select ပြီးရင် share ကိုဒီဘက်မှာincreasefound site ကိုရှင်းနှိပ်လိုက်တာနဲ့ဒီဘက်က found site လေးရလဲ auto 2လို့လို့ဟို2ပေါင်းပြီးတော့ကြီးသွားတာပေါ့เนาะအဲ့လိုမှမဟုတ်ဘူးသေးကျင်နေဆိုရင် decrease found site ကိုနှိပ်လိုက်တာနဲ့ auto သေးပြီးတော့ဒီဘက် found site တွေကလဲ auto change တာပေါ့เนาะအဲ share တို့ change တက်တဲ့ default found site ကိုဒီရဲမှာသူကကြတော့ default က82 ठी အများဆုံးပေးထားတာပေါ့เนาะအဲ့လိုမှမဟုတ်ဘူးဒီချေတို့က82မဟုတ်82ထက်ကြီးရလိုချင်တယ်ပေါ့နော်ကြီးရလိုချင်တယ်ဆိုရင်ချေကအပေါ်အစာလုံးလေးကိုချေဆက်လက်ပြီးပြီးတော့အခု84လို့ရိုက်ထည့်လိုက်မယ်နော်84လို့ရိုက်ထည့်ရင်သူ့မှာအဲ့လို found site ကလည်းတခါလေးကြီးသွားတာပေါ့နော်ဟိုသူကအများဆုံး82ပါတယ်အတွက်ကြောင့်မလို့တရားကျော်အဲ့လိုမျိုးကိုကြိုက်နေတတ်တယ်လို့မျိုးရိုက်ထည့်ပြီးတော့ကစားလို့ရပါတယ်ပြီးရင်ဒီ paragraph group ထဲမှာဆိုရင် share တို့ဒီ justify ပေါ့နော်အခုဒီ share က right ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်သူကဒီ left ပေါ့နော်ဒီဘယ်ဘက်ကနေပြီးတော့ Microsoft Word လေးက margin ရဲ့ဘယ်ဘက်ကိုကတ်သွားတယ်တကယ်လို့ center ဆိုတာနှိပ်လိုက်ရင် center ကိုရောက်သွားတယ်ပေါ့နော် Microsoft Word စာလုံးလေးကတကယ်လို့အဲ့လိုမှမဟုတ် right ဆိုရင်အဲ margin ရဲ့ right ဘက်ပေါ့နော်ညာဘက်ကိုကတ်သွားပါတယ်အဲ justify ကတော့စာပိုက်တွေရိုက်တဲ့အခါကျရင်ပို့ပြီးတော့မြင်တာပါเนาะအခုဒီမှာတော့တိတ်မဲ့မြင်သေးဘူးအခုဒီမှာ line နဲ့ paragraph spacing ဆိုရင် share 1.15 1.5 မကလစ်သေးဘူးဒီအိမ်မထောက်ကြည့်ရနဲ့ဒီစာလုံးလေးရအထက်အောက်အဲ့လိုမျိုးပေါ့เนาะ spacing တစ်ခုစီချားသွားတယ်ချားသွားပြီးတော့အဲ့လိုရွှေ့သွားတာမြင်ရပါမယ် share အခု 1.5 ထားလိုက်မယ် and 2ထားမယ်အိမ်မှာအဲ့လိုပေါ့เนาะစာလုံးအထက်အောက် spacing ကိုသူကချိန်ကြည့်ပြတာဖြစ်ပါတယ်။အဲနောက်တစ်ခုကဘိုးပေါ့နော်။ဘိုးကိုနှိမ့်လိုက်ပြီဆိုရင် share လို့ဒီစာလုံးလေးကပို့နက်သွားပါပေါ့နော်။ပို့ပြီးတော့အဲနက်သွားပါပေါ့နော်။ပြီးရင် line weight လည်းထူသွားမယ်။အဲအဲ့ဘိုးကို B လေးကိုပြန်ဖြုတ်လိုက်ပြီဆိုလို့ရှိရင်အဲပြန်ပြီးတော့ပုံမှန်ပြန်ဖြစ်သွားပါပေါ့နော်။ideal list ဆိုတာစောင်းတာပါ micro အဲ့လိုစာလုံးလေးကိုစောင်းစောင်းလေးတွေမြင်နေတယ်ဆိုရင် ideal list တွေပါတယ်နောက်တစ်ခုကကြတော့ underline မှာ underline ဆိုရင်ရှင်အခု line တားလိုက်တယ် line တားလိုက်ပြီဆိုလို့ရှင်အောက်မှာ underline ကိုနှိပ်တယ်ပေါ့နော် clip ဖြုတ်လိုက်လို့ရှင်လည်း underline ကပြတ်သွားမှာပါအဲ့လိုမှမဟုတ် under u ရဲ့ bina မှာအများကြီးရှိရပါတော့အဲ့မှာ underline style အမျိုးမျိုး line style အမျိုးမျိုးရွေးချယ်လို့ရပါတယ်ရဲ့အခုမနစ်ပဲနေပေါ့နော်ဒီ line ပဲ light ထောက်ကြည့်ရနဲ့အဲ့မှာသူ့ရဲ့ default ပေးရတဲ့ line ပုံစံအမျိုးမျိုးတွေ့ရမှာပဲဖြစ်ပါတယ်ရဲ့တို့ဒီရဲကနေပြီးတော့ change တက်တယ်လို့ရဲ့တို့ဒီ creation လုပ်လို့ရတယ်ပေါ့နော်စာလုံးတွေအဲ့လိုမှမဟုတ်ဘူးအဲကိုယ့်ဘာသာကို custom လုပ်ချင်တယ်ဆိုလို့ရှိရင်လည်းဒီ option လေးကိုနှိပ်ပြီးတော့ရဲ့တို့ကိုယ်ကြိုက်နှစ်တက်တယ်လို့ပြောင်းလို့ရတယ်ပေါ့နော်ဒါကတော့ advanced item မှာပဲတ
တင်သွားမှာပေါ့နော်ဘလော့စေကတော့ဒီ default ကိုပဲ basic မှာဒီ default တွေရဟာတွေကိုအစင်သစ်ယူသုံးလို့ရပါတယ်တခြားအခုဒီမှာအဲ့ line ကိုလည်းကလာအမျိုးမျိုးရွေးချင်လို့ရတယ်ပေါ့နော်အဲ့မှာ share တို့ automatic ကတော့အနက်ပဲအနက်ရအောင်ပေါ့နော် share တို့အဲ့လိုမှမဟုတ်ဘူးအဲ့ line analyze color လေးတွေကို share တို့ကြိုက်နှစ်သက်တလို့ရွေးချင်လို့ရပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်အဓိကကတော့အဓိကအချက်ကကိုပြောင်းချင်တဲ့စာလုံးကိုဆက်လက်မှတ်ပါမယ်ဆက်လက်မှတ်ပြီးတော့မှာဒါအဲ့စာလုံးကအာကိုပြောင်းတယ်လို့လိုက်ပြောင်းမိမှာပဲဖြစ်ပါတယ်ဆက်လက်မှတ်မှတ်ပဲနဲ့ဒီဘက်မှာရွေးနေရင်ဘာမှထူးကြမှာမဟုတ်ပါဘူးအဲ့အဲ့မှာဆိုရင် color ကကိုကြိုက်နေတဲ့တလို့အမျိုးမျိုးအာပြောင်းလို့ရတယ်လို့ mo color ထဲမှာလည်းရှယ်လို့ RGB လို့ custom နဲ့ standard ပေါ့နော်အဲ့လို RGB ပေါ့နော်အဲ့ဒါကိုကိုကြိုက်နေတဲ့အရာလေးတွေကိုပြောင်းလို့ရပါတယ်ဒါကတော့ analyze style ပေါ့နော် analyze style ကလာနောက်တစ်ခုကကြတော့ text effect and typography ပေါ့နော်ဒီဟာကဒီစာလုံးရဲ့ effect ပေါ့နော်စာလုံးရဲ့ effect ဆိုရင်ကျေတို့အခုတလုံးချင်းစီကိုလိုက်ထားတော့လေးရှင်ပုံစံအမျိုးမျိုးကိုမြင်ရမှာဖြစ်ပါတယ်ပုံစံအမျိုးမျိုးကိုမြင်ရမှာသူကဒါကတော့ to default ပေးရပါပေါ့နော်ကျေအဲ့လိုမျိုးလိုက်ထောက်ခြင်းသိတာပါတယ်ဒါလေးကတော့ mirror ပေါ့နော် mirror အောက်မှာ mirror ပုံစံလေးမှန်မှန်ခံထားတဲ့ပုံစံလေးအောက်မှာအရေးလေးတွေထင်နေတဲ့ပုံစံလေးပေါ့နော်အဓိကကတော့ share တို့ပြောင်းမယ်ဆိုရင်ဆက်လက်မှာပါမယ်အဲ့ဒါကိုမမေးဖို့ရေးကြည့်ပါတယ်ပြီးရင် share တို့ဆက်လက်မှာပြီးတော့နောက်တစ်ခုကအဲ့လိုကိုကြိုက်နေတဲ့တာလေးကိုလိုက်ရွေးချေကြည့်မယ်ပေါ့နော်ဒီခဲအောင်လေးဆိုလို့ရှိရင်လည်းအဲသုံးများတယ်ပေါ့နော်ဒီဟာလေးကနောက်တစ်ခု online online ဆိုလို့ရှိရင်ဒီ online ဆိုတာကစာလုံးရဲ့အပြင်ပတ်လည် line color လေးပါအဲစာလုံးရဲ့အခုတေချာကြည့်မယ်ဆိုရင်စာလုံးရဲ့အပြင်ပတ်လည်မှာ line color လေးတွေပြောင်းသွားမှာပေါ့နော်ရှင်အခုအရာလေးတွေ light ထောက်တယ်လို့မျိုးအဲ့လိုမျိုးအရာအမျိုးမျိုးပြောင်းအမျိုးမျိုးပြောင်းသွားမှာကိုမြင်ရမှာဖြစ်ပါတယ်အဲရှင်ကတည်တောင်းလို့ဒီမှာအနီရောင်လေးထားတာပေါ့နော်အဲ online မှာအဲ့လိုမျိုးအပြင်ဘက် line ပေါ့နော်အပြင်ဘက် line အဓိကကအပြင်ဘက် line အပြာရောင်ပြောင်းပြီဆိုလို့ရှင်လေသူ့ underline ရပါလိုက်ပြီးတော့ပြောင်းသွားတာကိုလည်းမြင်ရမှာပါနော်နောက်ခုအမအစိမ်းဆိုရင်လေ underline လေးရပါလိုက်ပြီးတော့အစိမ်းရောင်ပြောင်းသွားပါတယ်ဒီစာလုံးရဲ့အပြင်ဘက် line လေးတွေကလည်းအစိမ်းရောင်ရေးရေးလေးပုံနေရပါနော်အဲနောက်တစ်ခါ share ရို share ရို့ဆိုတာကဒီစာလုံးရဲ့အရေးပေါ့နော်နေထိုးရင်လူတွေအရေးကြတယ်လို့ပဲစာလုံးရဲ့အရေးကလည်းအမျိုးမျိုးရှိရပါနော်အဲ့အလင်းအောင်ထိုးတဲ့ဘက်ပေါ်မူတည်ပြီးတော့သူကဒီဟာလေးတွေကို creation လုပ်လို့ရအောင်လို့အဲတချေတို့ကိုပေးထားပါเนาะချေတို့ကြိုက်နေတဲ့လို့အဲလုပ်လို့ရပါတယ်ဒီကောင်ဆိုအရေးကြနေရပါเนาะဒါကတော့ share တို့ပါတကယ်လို့ share တို့ကိုမရွေးချင်ဘူးဆိုရင် no share တို့ကိုနှိပ်လိုက်တာနဲ့ဒီ share တို့ effect လေးကပျောက်သွားမှာပဲဖြစ်ပါတယ်ချေကဒီ sound ရဲ့အရေးဆောင်ဆောင် share တို့လေးရွေးလိုက်မှာပါရေးလိုက်မယ်ပေါ့နော်ရေးလိုက်ပြီးရင် share နောက်တစ်ခု reflection reflection ဆိုတာကမှန်မှာအလင်းပြန်တယ်လို့ရေကန်မှာအလင်းပြန်တယ်လို့မျိုးကိုယ်အရေးပဲပေါ့နော်ဒါပေမဲ့သူကကြတော့နည်းနည်းအလိုပေါ့အရေးကလှရပေါ့နော်အဲ့မှာတခုတတိပြုရမှာက share reflection တုံးလိုက်တာနဲ့ share ရဲ့ share ကိုတုံးထားတဲ့ effect တွေကပျောက်သွားပေါ့နော်အဲ့ခါကျတော့ဒီတဲ့ကနေပြီးတော့ share room နဲ့ reflection တစ်ခုတည်းကနှစ်ခုတည်းကတစ်ခုကိုပဲအသုံးပြုလို့ရမှာပေါ့နော်အခုဒီချက်ဒီမှာ default သုံးထားဆိုရင် reflection ပေါ့နော်အဲ့မှာဆိုရင်သူကမှန်လို့ပဲသူ့ရဲ့အလင်းပြန်တာလေးပေါ့နော်မှန်မှာမြင်နေရတယ်လို့ပဲတဝက်ပြန်တာပြီးရင်စာလုံးရဲ့အောက်ခြေလေးလောက်ပဲပြန်တာဒါဆိုရင်လို့ရှိရင်အပြည့်ပေါ့နော်အောက်ဘက်မှာအပြည့်အရေးလေးထင်နေတာပေါ့နော်ခုဆိုရင်နောက်တစ်ခုကကြ glow ဆိုရင်စာလုံးရဲ့ effect ပေါ့နော်အစာလုံးကိုအဲ့လိုမျိုးအရောင်လေးတွေတောက်နေမီးတောက်လေးတွေအဲ့လိုပေါ့နော်ဒါ creation အမျိုးမျိုးကိုကြိုက်နေတဲ့သူတို့လုပ်လို့ရပါတယ်ဒီမှာဆိုလို့ရှိရင် share ကတစ်ချဲအခု light ထောက်ပြထားပေါ့နော်ဒီအပြာရောင်လေးတုံးထားတယ်ချက်ညာလေးတော့လည်းဆိုလို့ရှိရင်မြင်သာပါတယ်နောက်ခု glow မှာဆိုလို့ရှိရင်ရှယ်တို့အဲကိုကြိုက်နေတဲ့အရာတွေကိုထပ်ပြီးတော့လဲရွေးချယ်လို့ရတည်ရယ်
ဒီမှာရောင်နေတခြားအခုတစ်ခုချင်းစီလိုက်ထောင်နေရောင်လေးကအမျိုးမျိုးပြောင်းသွားဒါကလစ်ဆရာမလို့နော်ဒီရိုင်းလေးမြားလေးနဲ့လိုက်ထောက်လိုက်တာနဲ့အော်တိုသူကအဖက်လေးပြရပေါ့နော်ဒါမိုးကလာကိုထနေရင်လည်းရှယ်တို့ခုနလိုပဲကိုညာကိုစိုက်နေတတ်တယ်လို့အရောင်တွေကိုရွေးချယ်အသုံးပြုလို့ရတယ်ပေါ့နော်ဒီမှာဆိုရင် custom နဲ့ standard နဲ့ပေါ့နော်အဲ color model မှာဆိုလို့ရှိရင်လည်း HSL နဲ့အဲ RGB ဆိုပြီးဒါ internet ကနေပြီးတော့အရောင်လေးတွေကိုရှာလို့ရတယ်ပေါ့နော်ဒါကတော့ test effect ပေါ့နော် test effect ဒါတရှိဘာမှမလုပ်ထားရင်ဒီတိုင်းပေါ့နော်တရှိကအခုဒီမှာဆိုလို့ရှိရင်ဒါ undo ပေါ့เนาะတချို့ခုထောက်ထားလေးက undo undo ကိုခေါ်လိုက်ပြီဆိုရင်တချို့ခုနကလုတ်ထားတဲ့ခရမ်းရောင်လေးတွေအဲ့လိုမျိုးလေးပြန်ပြီးတော့ပေါ်လာမှာပေါ့အဲ့လိုမှမဟုတ်ချင်ဘူးခုနဖြတ်ပြီးသားဥမာတစ်ခုကိုဖြတ်လိုက်ပြီးတော့ပြန်ခေါ်ချင် undo နဲ့ခေါ်လို့ရတယ်ပြီးရင်ဒါက redo ပေါ့เนาะ redo ဆိုတာကကြတော့အဲကိုနောက်ဆုံးလုတ်ခဲ့တာကိုပြန်သွားတာပေါ့เนาะ undo ဆိုတာနောက်ဆုံးလုတ်ခဲ့တာရဲ့ရှေ့ရဟာတွေကိုပြန်ပြန်ပြီးတော့ခေါ်တုံးလို့ရတယ်ပေါ့เนาะကိုကမှားသွားပြီဆိုလို့ရှိရင်လည်းအရှိဟာလေးတွေပြန်ပြီးတော့တုံးလို့ရပါတယ်။နောက်တစ်ခါ test highlight color ပေါ့နော်။ test highlight color ကိုပြမယ်ဆိုလို့ရှိရင်ခြေကဒီမှာတော့မပြတော့ဘူး။နောက်ထပ်အစ်စ်တစ်ခုရိုက်ပြမယ်ပေါ့နော်။အဲ mouse ကိုနှစ်ချက်ဆိုင်ရွက်အဖြူပေါ်ကလစ်လိုက်တာနဲ့ဒီမှာအဲ့လိုကာဆာလေးကြာလာမှာပေါ့နော်။ကာဆာလေးကိုခြေအခု eraser ပေါ့။ eraser ရိုက်ထည့်ပြီးတော့ဒီကောင်လေးကိုအဲ့ချေဘာအဖက်မှမထားဘူးပေါ့နော်အဲ့မှာအာ no effect ပေါ့ original effect ပဲထားလိုက်မယ်အခုဒီပုံမှန်ရိုးရိုးအနက်ရောင်စာလုံးလေးကိုချေ test highlight color တုံးရမှဖြစ်ပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်တာနဲ့သူကအဲ့မှာမြားလေးမှာဆိုရင်အရောင်ဆုံးပေါ့နော်သူ့ရဲ့စာလုံးနေအကုန်လုံးခြုံငုံပြီးတော့သူကအရောင်ချေပြီးရပါတော့ share တို့အဲစာမွေးပေါ်ထဲမှာစာချက်လို့ရှင်ရဲ့အလို highlight လေးလောက်တလို့ပေါ့ဒီကောင်ကလည်း test highlight ကတာပေါ့အရေးကြီးတဲ့စာလုံးလေးတွေကို highlight ထားလို့ရပါတယ်အရောင်လေးချေချေပြီးတော့ပေါ့နော်ဒီမြားလေးကိုနေလိုက်လို့ရှင်အရောင်လေးအဆုံးထွက်လာပေါ့နော်အဲ့လိုမှမဟုတ်ဘူးပြန်ပြီးတော့share တို့ highlight မလုပ်ချင်ဘူးဆိုလို့ရှင်အဲဒီ no color ကိုရွေးရမှာပေါ့နော် share တို့တကယ် highlight လုပ်ချင်တယ်ဆိုရင် highlight လုပ်ချင်တဲ့စာလုံးကိုဆက်လက်ပြီးရမှာပါပြီးရင် test highlight color နှိပ်လိုက်တာနဲ့ highlight ဖြစ်သွားပြီပေါ့နော်အဲ့လိုမှမဟုတ်ဘူး no color ကိုပြန်နှိပ်လိုက်လို့ရှင် share တို့ highlight ကပြန်ပြီးသွားမှာပေါ့နော်နောက်တစ်ခုကကြတော့ fog color ပေါ့ fog color ဆိုတာ share တို့အခုစာလုံးအနက်ရောင်တုံးထားတယ်ဒီ alphabet ရဲ့အရောင်ပေါ့နော် share ကိုအနီရောင်ပြောင်းလိုက်တယ်နောက်တစ်ခုမြားထဲမှာလည်းသူလည်းအဲ့လိုပဲ color မျိုးစုံရှိပါတယ် color မျိုးစုံကိုကြိုက်နှစ်သက်တဲ့လို color တွေကိုတုံးလို့ရပါတယ်ရှင်အဲ့မှာဆိုရင် standard color ဒါတချင်သုံးထားပါဘောနော်ပြီးနောက်တစ်ခု mo color ထဲမှာလည်းအဲ့လိုပဲ color တွေမျိုးစုံရှိရဲ့ RGB HSL အဲ့လိုပေါ့နော်ကိုကြိုက်နှစ်သက်တူသုံးလို့ရတယ်နောက်တစ်ခုဒီမှာထူးခြားတာ gradient ပေါ့ gradient ဆိုတာရေစိုးရောင်လေးရေစိုးရောင်လေးပေါ့နော်အဲ့လိုတချင်အခု light ထောက်ကြည့်လိုက်တာနဲ့နောက်မှပုံစံမျိုးစုံပြောင်းသွားတာမြင်ရပါမယ်အဲ့မှာဆိုရင် light variation နဲ့ dark variation ဆိုရင်နှစ်မျိုးရှိရပါတော့ light ဆိုရင်ကျတော့အရာဖြော့လေးတွေကိုသူကဆက်ပေးတာ dark variation ကျတော့အရာအရင်တွေကိုသူကအဲ့လိုဆက်ပေးတာဒီဟာလေးဆိုရင်ခြေကအဲ့လိုပေါ့ရေစိုး color လေးပေါ့နော်အဲ့လိုလေးခြေထားလိုက်မယ်ပေါ့နော်အခု super screen နဲ့ subscribe အကြောင်းပြပြမယ်ပေါ့နော်super screen နဲ့ subscribe ဆိုရင်အခုဒီခြေ h2 လို့ရလိုက်မယ်အဲ့မှာ2လေးကို h ရဲ့အောက်မှာshare ထားခြင်းတာဆိုတော့2ကိုဆက်လက်မှတ်ပြီး subscribe ကိုတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုရင်2လေးရအောက်ရောက်သွားပြီပေါ့နော်ပြီးရင်ဒီခြေ subscribe ကိုကလစ်ပြန်နှိပ်ပေးဖို့လိုပါတယ်လို့အဲ့မှာဒါ share တို့ main alphabet ကိုရောက်မှာပေါ့နော်အဲ့ခါကျတော့နောက် share ပြမယ် y2 ဆိုလို့ရှိရင်ဒီမှာ2လေးကို share subscribe လုပ်မယ်2ကိုဆက်လက်မှတ်ပြီးတော့ subscribe ကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီ share ကအဲ့ subscribe ကိုပြန်မနှိပ်ဘဲနဲ့ on ထားပြီးတော့ဆက်ရမယ်ဆိုရင်2ရဲ့နောက်မှာအဲ့လိုမျိုးစာလုံးကအောက်ဖက်ရောက်လာမှာပေါ့နော်အဲ့ဒါကြောင့်မလို့ share လို့ဒီ on လာတာဒီကိုပြန်ဖြုတ်ပေးဖို့လိုပါတယ်အဲ့မှာဒါ share ရဲ့ main alphabet ကိုပြန်ရိုက်လို့ရမှာပေါ့နော်နောက်တစ်ခုက super script ပေါ့နော် super script ဆိုရင် share h2 ကိုလည်းခုနအတိုင်းပဲ2လေးကို share ဆက်လက်မှတ်ပြီးတော့ super script ကိုရွေးလိုက်ရင်
အဲ့လို2တွေရအပေါ်ရောက်မှာပေါ့နော် h square ဖြစ်သွားမယ်အဲ့လိုပဲအဲ့ချက်ကဒီ super subscript ကိုပြန်ပြီးတော့ off လုပ်ဖို့လိုပဲပေါ့နော်အဲ့ဒါမှသာ share main character ဖြစ်မှာအဲ့လိုမှမဟုတ်ရင် share ဆက်ရလိုက်ရင်အပေါ်မှာပဲစာလုံးတွေကထွက်လာမှာပေါ့နော်သူ့ရဲ့ function ကဝင်နေရတဲ့ကြောင့်မလို့ဟုတ်ပြီအဲ့တော့ကြောင့် share အခုနောက်တစ်ခုဆက်ရပြန်မယ် one ကိုအဲ share s y ဆက်ပေါ့နော်အဲ့လိုမျိုး h y ဆက်ပေါ့ဒီဆိုအဲ့ကိုရိုက်လိုက်ပြီးတော့အဲ့ဒါကို share အပေါ်တင်မယ်ပေါ့ super secret တင်မယ်တင်မယ်ဆိုရင်အဲ့ဒါနှိပ်ပြီးရင် share ပြန်ပြီးတော့အဲ super secret ကို on ထားတာပြန်ဖြုတ်ဖို့လိုပါတယ်အဲ့မှလာ main effort ကိုပြန်ရောက်တော့မှာပါအခုဆိုရင်ဒီ share ပြောတဲ့ဒီ font ပေါ့နော် font group ရဲ့မှာ share မတင်ရသေးတာဒီ strike through လေးရှိမယ်ပေါ့နော်ဒီအချက်လေးချက်လိုက်တာပေါ့ strike through လေးကိုပြပြမှာဖြစ်ပါတယ်အဲအဲ့လို strike through ကိုပြောမယ်ဆိုလို့ရှိရင်တချင်အခုအာစာလုံးတစ်လုံးရိုက်ထည့်လိုက်မယ်ပေါ့နော်စာလုံးတစ်လုံး ABC ဒီဆိုပြီးတော့ရိုက်လိုက်မယ်ပြီးလို့ရှိရင်အဲ share တို့ဗာပဲလို့လို့ဆက်လက်မှတ်ဖို့လိုပါတယ် ABC ကိုဆက်လက်မှတ်ပြီးတော့ strike through လေးကိုနှိမ့်လိုက်မယ်ဆိုရင်အဲ့အိမ်မှာပေါ့နော်အလဲကနေချစ်ချားတဲ့ပုံစံလေးအချက်လေးပေါ်လာပေါ့နော်အဲ့လိုမှမအဲ့ဒါကိုပြန်ဖြုတ်ချင်တယ်ဆိုရင်ဆက်လက်ပြန်မှတ်ပြီးတော့ strike through လေးကိုပြန်ပြီးတော့ off လို့ရပါတယ်နောက်တစ်ခုက case တွေပါcase တွေက case တွေကိုတုံးကျင်နေတုံးကျင်နေစာလုံးကိုဆက်လက်မှတ်ဖို့လိုပါတယ်ဒီမှာ share upper case ကိုရွေးလိုက်တယ်ဆိုရင်အကုန်လုံးကအကြီးတွေပဲဖြစ်သွားတာပေါ့နော်နောက်ခု lower case ကိုရွေးမယ်ဆိုရင်အကုန်လုံးက small letter တွေဖြစ်မှာပေါ့နော်နောက်ခုက sans case sans case ဆိုတာကစာလုံးစာကြောင်းရဲ့ထိဆုံးစာလုံးတွေကအမြဲတမ်းအကြီးအဲ့ဒါကြောင့်မလို့နောက်ပိုင်းတွေကအသေးတွေဖြစ်ပြီးတော့စာလုံးရဲ့ထိဆုံးစာလုံးကအကြီးဖြစ်မယ်နောက်တစ်ခုကနောက်ခု token case ပေါ့နော်ထိုကဲ case ဆိုလို့ရှိရင်စာလုံးရဲ့ထိဆုံးစာလုံးကအသေးနောက်ပိုင်းတွေကအကြီးအဲ့လိုပုံစံမျိုးဖြစ်မှာပေါ့နော်ဒါကနောက်ဒီ case တွေကိုအလွယ်တကူဒီမှာအသုံးချလို့ရပါတယ်ဒါဆိုရင် share တို့ဒီမှာ file style ကိုတစ်ချက်ကြည့်မယ်ပေါ့နော် file style က do original ပြီးထားတာကအများကြီးရှိပါတယ်အများကြီး share တို့အာ mouse ရဲ့ wheel လေးကိုအနောက်ကိုဆွဲပြီးတော့ share တို့ကြည့်လို့ရတယ်လို့အဲ့ချေဒီမှာပေါ့နော်ဒါ mouse share wheel လေးကိုဘိန်းလုံးလေးကိုလှိပ်ပြီးတော့ share ဒီကိုလိုချင်တဲ့ font style တွေပေါ့နော် font style တွေကိုရွေးချယ်လို့ရပါတယ်ဒီမှာဆိုရင်မြန်မာ font တွေလည်းရှိရပေါ့နော် share ကဒီအဆောင်းလေးကိုရွေးလိုက်မယ်ပေါ့နော်ပြီးတော့ share ကိုဒီဘက်ကနေအဲ့လိုဘိန်းလုံးလေးလှိပ်လို့ရတယ်လို့ဒီဘက်ကဘားလေးကို left click လေးနဲ့ဖိပြီးတော့အပေါ်အောက်ရှေ့ပြီးတော့ရွေးလို့ရပါတယ်အဲ့ဒါပြီးလို့ရှိရင်ဒီမှာ font site ပေါ့နော် font site ကို share 50နှစ်ထားမယ်အဲ့လိုမှမဟုတ်ဘူးဒီမှာဟိုမပါဘူး50နှစ်ကအကြီးဆုံးမဲ့ဆိုတော့ share 60ထားလိုက်ရင်လေဒီ font site လေးက60 size ဖြစ်ပြီးတော့ကြီးလာမှာပေါ့နော်အဲ့ဆိုလို့ရှိရင်ဒီ font group တွေကအာ share တို့တင်ထားတာတွေတော်တော်များများပြီးသွားပါပြီပြီးသွားပြီဆိုရင် share ဒီဘက် clipbook group ကိုပြပြမှာဖြစ်ပါတယ်ဒီ clipbook group မှာဆိုရင် cut ဒီ copy ရေ share အခုတခုကိုဆက်လက်မှတ်လိုက်တာနဲ့ဒီဘက်က clipbook လေးကမီးလင်းလာပေါ့နော် cut နဲ့ copy ဟာလေးကမီးလင်းလာပြီးတော့ဆက်လက်မှတ်မှောက်ဆိုရင်မီးလေးကပြန်မှိန်သွားမှာပေါ့နော် share အခုလုပ်ပြထားသလိုပဲအမ်တခုခုကိုဆက်လက်ပေးပြီးတော့ copy လုပ်လိုက်တယ်ပေါ့နော်လုပ်လိုက်ပြီး a စဲကို copy လုပ်လိုက်တယ်အဲ့မှာဆိုရင် paste မှာအဲသူက၄မျိုးရှိပါတယ်၄မျိုးလုပ်လို့ရတယ်ပေါ့နော်ပထမအဦးဆုံးစုပ်တန်နေတဲ့ဟာက keep so formatting ပေါ့နော်အဲ့ဒါဆိုရင်တကယ်လို့ကူးလာတဲ့ original စာလုံးရဲ့ဂုဏ်သတိအတိုင်းသူက copy ကူးပေးတာပါအဲအဲ့လိုမှမဟုတ်ဘူးတကယ်ကအာဒီမှာပေါ့နော်ဒီဒုတိယဟာလေးကိုရွေးလိုက်မယ်ပေါ့ဒုတိယဟာလေးကိုရွေးလိုက်မယ်ဆိုရင်တကယ်လို့အခုစာရဲ့ရိုက်နေတဲ့ဒီ line က abc ပေါ့နော် abc ရဲ့ font style match formatting ပေါ့နော်သူရဲ့ base ကအဲ့အတိုင်းပဲပြောင်းသွားမှာဖြစ်ပါတယ်။နောက်ဓာတ်ပုံလည်းကူလို့ရတဲ့အတွက်ကြောင့်မလို့ဒီမှာဓာတ်ပုံမရှိဘူးပေါ့နော်။ photo မရှိတဲ့အတွက်ကြောင့်မလို့သူကမပြပါဘူး။နောက်တစ်ခု text only ကလည်းအဲ share တို့ဒုတိယ key formatting match formatting ပေါ့နော် match formatting အတိုင်းပဲသွားပါတယ်။ဒါကတော့ paste option ပေါ့နော်။ paste ကသူက၄မျိုးကူလို့ရပါတယ်။ဒီ share အခုဒီကပထမဆုံးဆော့တနေတဲ့ page ကိုပဲအရင်သုံးလိုက်မယ်ပေါ့နော်။နောက် format builder format builder ဆိုရင်ဒီ share တို့ဒီဟာလေးကိုဒီ select မှတ်ပြီးတော့ abc ရဲ့ font style နေအတိုင်းပဲ format ထားမယ်ပေါ့နော်။အဲ့ပြီးဒီဘက်က a စဲလေးကို click လိုက်ရင်သူ့ရဲ့ format က auto ဝင်သွားပါတယ်။အဲ့လိုပေါ့နော်ဒီမှာဒီ share font style နဲ့ font size 60ပေါ့နော်။အဲ့အတိုင်းပဲ
တီရှယ်ကဒီဘက်မှာအေးဆဲလေးကိုမှတ်လိုက်လို့ရှိရင်လည်းသူ့ရဲ့ခုံတတိကအဲ့လိုပဲဖောက်ဆိုင်နဲ့သူ့ရဲ့ EBC ကဖောက်ဆိုင်နဲ့ဖောက်ဆိုင်ရအော်တိုဝင်ပါတယ်ဒီမှာဆိုရင် AVN Nero 84ပေါ့နော်ရှယ်အဲ့ဒါကို format beta လုပ်ပြီးတော့ EBC ကိုချလိုက်မယ်ဆိုလို့ရှိရင်လည်းဒီမှာ AVN Nero 84 EBC ကိုဆက်လက်မှတ်လိုက်လို့ရှိရင်သူ့ရဲ့5 sign is time က AVN Nero 84ကိုမြင်ရမှာဖြစ်ပါတယ်အဲ့လိုမျိုးဒီလိုလွယ်လွယ်ကူကူပေါ့နော်ဒါကအဲ့လိုအရောင်ချေပြီးတော့ပြောင်းလို့ရပါတယ်အခုဒီရှယ်နောက်ဆာမင်တာပေါ့နော်နောက်ဆာမင်တာကို enter ခောက်ပြီးတော့ရှယ် page number 2ပေါ့နော် 2 ကိုသွားလိုက်မယ် AZA ရဲ့နောက်ကနေပြီးတော့ရှယ်ကာစာလေးချပြီးတော့အောက်ကိုကလစ်လိုက်တာအောက်ကို enter ခောက်လိုက်တာ ਨੇ ဒီ now page တခုပြောင်းနေပေါ့နော် page တခုပြောင်းနေဆိုရင်အခု AZA ရဲ့ဒီမှာ font style နဲ့ font size အတိုင်းပဲသူက format လိုက်ပေးပါတယ်အဲ့တော့ကြောင့်မလို့ share တို့ကကိုလိုချင်တဲ့ဒီ share calibrary ပေါ့နော် calibrary 82ကိုရွေးပြီးတော့အာဒီ share အခု size ရိုက်မယ်ပေါ့နော်အာ happy new year ပေါ့ happy new year ကိုအဲ့ဒီ share ရိုက်လိုက်တယ်ပေါ့နော်ရိုက်လိုက်တယ်ဆိုလို့ရှိရင်ဒီမှာ share တို့ဒီအာဒီစာလုံးရဲ့ဟာက paragraphမှာဒီမှာ share က justify လောက်ထားရတဲ့ကြောင့်မလို့ justify ကဟိုဘက် margin left margin right margin အကုန်လုံးသူကညှိပေးရ right ဆိုလို့ရှိရင် happy new year က right အဲ့လိုပေါ့နော်ဘယ်ဘက် margin ကနေစပြီးတော့ center ဆိုလို့ရှိရင်လည်း center ရောက်သွားပါတယ်အဲ့အဲ့လိုပေါ့နော်ဒီအခုဒီ paragraph မှာ share အခုပြတယ်လို့ပဲ right ဆိုလို့ရှိရင်လည်းညာဘက် margin ကိုကတ်တယ်ပေါ့နော်အဲ့လိုမှမဟုတ် justify ဆိုတာကသူကစာပိုင်းမှာစာအဲ့လိုစာလုံးတွေကိုသူကအပြည့်ဖြစ်အောင်လို့ဆွဲချဲလိုက်တဲ့အတွက်ကြောင့်မလို့ရဲတို့ဒီလိုဖြစ်သွားတယ်ပေါ့နော်ဒါပေမဲ့ဒီဟာကစာပိုင်းတွေရိုက်လို့ရှိရင်အရင်သုံးဝင်ပါတယ်အခုဒီ share ကဒီဘက် left မှာပဲထားလိုက်မှာပေါ့နော် left မှာပဲထားပါမယ်ဆက်မှာထားပြီးတော့ shareဒီ line spacing ညှိမယ်ပေါ့နော် line spacing ကအထက်အောက်ညှိလိုက်တယ်ညှိလိုက်ပြီးဆက်လက်မှတ်ပြီးတော့ဒီကောင်ကလည်း shape လုပ်လို့ရတယ်ပေါ့နော် shape မှာလည်းသူ့မှာ color တွေအများကြီးရှိရဲ့အဲအဲ့လိုဒီမှာလည်း color တွေထပ်ရွေးလို့ရတယ်ပေါ့နော်ဒီစာလုံးကို highlight ပုံစံနဲ့ဒါအဲ့လိုတူရယ်ပေါ့ highlight text ပုံစံအတိုင်းပဲဒီကောင်ကလည်းဆေးပုံပုံစံလေးနဲ့အဲမလို့ချင်ဆိုရင် no color ပေါ့နော်အဲ့လိုမဟုတ်ဆိုရင်နောက်ထပ် color တွေက mood color မှာ share လို့ထုံးစံအတိုင်းပဲ color တွေကိုကြိုက်နေတဲ့တလို့ရောဆက်ပြီးတော့အသုံးချလို့ရတယ်ပေါ့နော်တခြားအခုဒီမှာဆိုရင် border ပေါ့နော်ဒီ border ကဒီအခုဒီမှာတိုက်ပြီးတော့မတိတာဘူးနော်မတိတာပဲ ਨੇ အဲတခြားနောက်ဟိုတေပဲပေါ့နော်တေပဲဆွဲတဲ့အခါကျရင်ချေရှင်းပြမှာဖြစ်ပါတယ်ဒီ border အကြောင်းကိုဒီစာလေးပြပြပါမယ်ဒီမှာဆိုရင်ဒီစာလုံးရဲ့ effect ပေါ့เนาะဆေးပုံလေးနဲ့အဲ့ effect ကချက် enter ခောက်လိုက်မယ်ပေါ့เนาะ enter ခောက်လိုက်ရင်လည်းနောက်ထပ်စာလုံးတွေကိုပါသူက format ကလိုက်တာပေါ့เนาะဒီ calibrary 82ပဲပြီးလို့ရှိရင် out ကို enter ခောက်လိုက်ရင်လည်းနောက်ထပ်စာလုံးတွေအဲ့လိုပေါ့เนาะအဲ့တော့ဒီ share ကနောက်ထပ်အစ်စ်ရိုက်မယ်ပေါ့ happy birthday ပေါ့ happy birthday အဲ့လိုဒီ share ရိုက်လိုက်မယ်ရိုက်လိုက်ပြီးလို့ရှိရင်ဒီရှယ်အဲ့ဒီဟာကိုဆက်လက်မှတ်ပြီးတော့အရာပြန်ဖြတ်မယ်ပြီးလို့ရှိရင်ဒီရှယ် site နည်းနည်းကျင်းလိုက်မယ်ပေါ့နော် site ကနည်းနည်းကျင်းလိုက်မယ်ပေါ့နော်28ပေါ့အဲ့လိုထားလိုက်မယ်ပြီးတော့ရှယ်နောက်တစ်ခုထည့်ရပြပါမယ်နောက်တစ်ခုက under ခောက်မယ် happy ဟိုဟာပေါ့ Valentine Day ပေါ့ Valentine Day ဆိုပြီးဒီရှယ်ရိုက်လိုက်မယ်ပေါ့နော်ရလာပြီးပြီဆိုရင် share ကဒီ3ခုလို့ဆက်လက်မှတ်ပြီးတော့ဒီဘက်မှာ bullet ဆိုရှေ့အဲ့ bullet လေးကိုနှိပ်လိုက်တာနဲ့ဒီမှာသူ့ရဲ့အရှိရနေအလုံးလေးပေါ့နော်အလုံးလေးတွေမြင်ရမယ်တကယ်အဲ့လိုမှမဟုတ်အလုံးလေးမလို့ရှင်ဘူးဒီမှာအလုံးကိုအဆန်မပါတဲ့ဟာလေးပေါ့နော်အလုံးဒီ cycle လေးတွေသုံးမယ် square လေးတွေသုံးမယ် share size နဲ့တက်တူသုံးလို့ရပြီးဒါလေးပေါ့နော်ဒီပုံစံလေးသုံးမယ်ဒါက default ပေးထားတာပေါ့နော်အဲ့လိုမှမဟုတ်ဘူးဒီ pan လေးသုံးမယ်ပေါ့နော်အဲ့လိုမျိုးကိုကြိုက်နေတဲ့တလို့တုံးလို့ရပါတယ်ဒီများလေးကိုဘူလက်ကဒီများလေးတွေကိုနှိပ်ပြီးတော့တခြားတို့ဒီကောင်ပြန်ဖြုတ်တယ်ဆိုလို့ရှိရင်လည်းဘူလက်ကိုအွန်လိုင်းမှာပေါ့နော် define new bullet မှာတခြားတို့ဒီ sample လေးကိုနှိပ်ပြီးတော့ကြိုက်နေတဲ့ပုံလေးကိုထားလို့ရပါတယ်ဒီမှာဒီချေကပုံလေးယူလိုက်မှာပေါ့ဒီ smile ပုံလေးယူလိုက်မယ် okay နေလိုက်မယ်ပြီးရင်ဘာမှမပြောင်းဘူးဒီ
โอเคပဲစနေမယ်ဘောနော်အဲ့ခါကျရင်ဒီဘူးလက်လေးက smile ပုံလေးဖြစ်သွားရဲ့တီချဲတို့အဲ့ဒါဖြတ်ချင်တယ်ဆိုရင်ဒီမြားလေးကိုနှိပ်ပြီးတော့အဲကြိုက်တဲ့ပုံစံဒီလိုရွေးချလို့ရတယ်ဘောနော်အဲအဲ့လိုမှမဟုတ် chain list လဲပဲဆိုတော့အကကြတော့ဒီစာမျက်နှာရဲ့သူပြထားတဲ့ဟာလေးတိုင်းသူ့ရဲ့ဒီဆက်လက်မှတ်ထားတဲ့စာစုလေးရရွေ့ရွေ့သွားတာဘောနော်ဒီအပေါ်ကတီချဲပြထားတဲ့အပေါ်ကပေတံပုံစံလေးအတိုင်းသူကတဖြည်းဖြည်းနဲ့ရွှေ့ပြတာနောက်ဆုံးမှလုပ်လိုက်မယ်ပေါ့နော်နောက်ဆုံးမှဆိုရင်သူကထောင်သားလေးကိုကတ်သွားပြီအဲ့လိုမျိုးလဲကိုကြိုက်နေတတ်တယ်လို့ဒါက creation လုပ်လို့ရတယ်ပေါ့နော်အမ်ဒီမှာဆိုရင်ချဲဆက်လက်မှတ်ပြီးတော့အလယ်နားလောက်မှာထားမယ်ဆိုရင်အလယ်ရွှေ့သွားတယ်ပေါ့နော်အဲ့လိုမျိုးကိုကြိုက်နေတတ်တယ်လို့ creation လုပ်လို့ရတယ်ပေါ့နော်အမ်တီချဲအခုဒီအစမှာမှန်မှန်ပြန်ထားပြီးတော့အမ်ချဲတာကိုဆက်လက်အောင်မှတ်ပြီး copy ကုလိုက်မယ် copy ကုမယ်ဆိုလို့ရှိရင် mouse left လေးကိုဖြီးပြီးတော့ left click လေးဖြီး copy ကိုနှိပ်မယ်ပြီးရင်ဒီအောင်မှာနှစ်ချက်ကလစ်ပြီးတော့ cursor ချပြီး paste ကို key formatting paste သုံးနေဆိုရင်ဒီကောင်က format ဝင်နေတာအဲ့ဒါဆိုရင်အဲ့ဒါဒီ bullet လေးကိုပြန်ဖြုတ်လိုက်ရင်ဒါ format ပြုတ်သွားပြီပေါ့နော်ပြီးရင် numbering format ကိုသုံးမယ်1 2 3ဒီ numbering format မှာဆိုလို့ရှိရင်လည်းကျေတို့1 2 3 green စားနေပေါ့နော်ဒါဆို green page လေးပဲပါတယ်ဟာအဲနောက်တစ်ခုဒီကောင်ဆိုရင်ရောမကဏ္ဍပေါ့နော်ရောမကဏ္ဍပါတယ်ဟာပြီးရင် ABC ABC ကိုအသေးပေါ့နော်အဲပြီးရင်ဒါရောမကဏ္ဍနောက်တစ်ခုကကျေတို့ကြိုက်တယ်လို့သုံးလို့ရတယ်ဒီမှာကိုကြိုက်နေတဲ့တလို့အစဉ်ပြေရဟာလေးကိုအဲသုံးပြီးတော့ creation လုပ်မယ်ပေါ့နော်ဒါဆို ABC ကိုအကြီးအဲအဲ့လိုလေးသုံးလို့ရပါတယ်ပြန်ဒီကောင်ကိုတချေကအာအန်တာခောက်လိုက်မယ်အန်တာခောက်လိုက်မယ်ဆိုရင်သူက auto format ဝင်ပြီးတော့နံပါတ်4ဆိုပြီးတော့ပြရတယ်ပေါ့နော်အာတချေအခုအန်တာခောက်လိုက်ရင်နံပါတ်4ပေါ့နော်တခုခုရိုက်တယ်ပြီးအန်တာထပ်ခောက်ရင်နံပါတ်5ဖြစ်သွားတယ်တခု something ပေါ့နော်တခုရိုက်လိုက်တယ်အန်တာထပ်ခောက်6အဲ့တော့သူကအစင်လိုက်လေးဖြစ်သွားတာပေါ့နော်အစင်လိုက်လေးကိုဒီဟာ numbering format က auto ဝင်တာပေါ့အဲ့လိုမှမဟုတ်ဘူးတချေဒါကိုဆက်လက်မှတ်ပြီးတော့အာဒီချေကဒီဒီဘက်ပေါ့နော်နမ်မတီလေဗယ်လစ်ပေါ့အဲအဲ့တိုင်းကိုပြီးရင်ရှင်းရှင်းပြမယ်အခုလောလောဆယ် copy ကုလိုက်မယ် copy ကုလိုက်မယ်အောက်မှာကာစာနှစ်ချက်ချမယ်ကလစ်နှစ်ချက်ချမယ်ကာစာကြရတယ်အဲ့ဒါပြီးရနဲ့ share page ချမယ်ပေါ့နော် page ချမယ်ဆိုရင်ဒီမှာဒီကောင်ဆိုရင် continue list ဆိုပြီးတော့ new list continue list ဆိုရှိရပေါ့နော်ဒီ new list ဆိုရင်1 2 3ရတယ်စာနေတာလေ continue ဆိုရင်ခုန1 2 3နဲ့ပြီးရတဲ့ကြောင့်မို့4 5 6ဆိုပြီးဖြစ်သွားတယ်ပေါ့နော်အာဒီချက်အခုဒီမှာဒီ new list လေးကို page ကိုရွေးပြီးတော့တုံးနေပေါ့နော်ဒီကောင်ဆိုလို့ရှိရင်ကြတော့ test only ပဲဘာမှပါတော့ပေါ့နော် okay ဒီကောင်ကို share ကလေးနေပြီးတော့ဒီဘက်ကဟာလေးကိုတုံးပြမှာဖြစ်ပါတယ်ဒီဘက်ဟာလေးကိုတုံးနေဆိုရင်လေ तू ကဒီဘက်မှာ auto ပါပြီးတာပေါ့နော်ဒီဘက်မှာ current list မှာဆိုလို့ရှိရင် तू ကသူ့ format ကကြတော့ဒီလိုမျိုးလေးပေါ့နော်အဲအဲ့လိုအပြာရောင် article လေးတွေ article ကိုရိုးရိုး number 1 2 3မဟုတ်တော့ဘောနော် तू က article 1 2 3ကိုအဲအဲ့လိုမျိုးလေး format တခုသူ့မှာထူးခြားပါတယ်ပေါ့နော်ဒါဆိုရင် list library ထဲမှာตัวซาลองนี้ดิบาอปายองเปียงตัวมาเนาะตู้มาแล้วคุณน่ะโหลเป้ลิสต์เลเวลโชว์โดดิรูลาร์อันใดมาเนาะกูจะนี่แหละตัวเปียงลงยาบาได้พี่ยินดีกองนี้ดิมาแล้วบูลเลตเลไล่เปียงลงยาได้ถ้าก็กูอศีมีตัวโหမျိုးต้งลงยาได้ป่ะเนาะพี่ยินแชร์ก็ดีกองมาเนาะมัลติเลเวลลิสต์มัลติเลเวลลิสต์မှာ multi level list ကဒီ numbering ကို bullet ကိုပေါင်းပြီးတော့တချေတို့ဒီမှာ creation လုပ်လို့ရတဲ့ဟာပေါ့เนาะသူ့မှာကအဓိကထူခြားတာကနည်းနည်းဒီလိုမျိုး format လေးနည်းနည်းပါတယ်အဲ့ဒါကလောလောဆယ် basic မှာကဒီအကျမ်းပြလောက်ပဲတည်ထိုင်ဖို့ကောင်းတယ်ပေါ့เนาะ cherry ဒီမှာ style မျိုးမျိုးကိုလည်းကိုယ့်ဘာသာကို creation လုပ်လို့ရပါတယ်ဒါဆိုရင်ရဲဒီ paragraph group ရဲ့မှာသင်ဖို့ကျန်တာကဒီကောင်လေးတွေပဲကျန်မယ်ပေါ့နော်အဲအဲကောင်လေးတွေကိုခုရှင်းပြမယ်အခုဒီကောင်က show or hide ကိုတချက်နေတဲ့တိုင်းနဲ့သူကအဲ့လို guitar note လိုမျိုး note လေးတွေပေါ်လာပါပေါ့နော်အဲအဲ့ဒါလေးတွေကကြတော့ဒီမှာသူပြထားပါတယ်ပေါ့နော်ဒီဟာကအရင်ကြီးအတုံးမဝင်ဘူးအတုံးမဝင်ဘူးမတုံးတာကတော့ပိုကောင်းတယ်ပေါ့နော်ဒီဟာကစာတွေပါတယ်မှတ်တဲ့အခါမှာပဲအတုံးပါတယ်အခုဒီချက်နောက်တစ်ခုကိုဒီချက်တ
တစ်ခုရိုက်လိုက်မယ်ပေါ့နော်အာ something ပေါ့ something တစ်ခုကစားချပြီးရိုက်လိုက်မယ်ရိုက်လိုက်ပြီးလို့ရှိရင်ဒီချေ5 site သေးတဲ့အတွက်အောင် 5 site ကိုနည်းနည်းလေးကြီးလိုက်မယ်ကြီးလိုက်မယ်အဲ့ဒါပြီးရင်ဒီချေဒီဘက်မှာဒီကောင်လေးတွေကိုရှင်းပြမယ်အဲ့ကောင်က decrease in depth နဲ့ increase in depth ပေါ့နော်သူကဒီဆက်လက်မှတ်ထားတဲ့စာစုလိုက်လေးကို paragraph လိုက်လေးကိုဒီဟာဟိုဘက်ဒီဘက်ရွှေ့ရပါတော့ဒီစာမျက်နှာရဲ့အဲအဲအဲဒီဟာဆိုလို့ရှိရင် increase in depth ဆိုရင်ဒီညာဘက်ကိုသွားပြီးတော့ decrease ကိုပြန်နှိမ့်လိုက်ရင်ဘယ်ဘက်ကိုပြန်လာပါတော့အဲအဲအဲ့လိုမျိုးလေးဒါကကိုလိုချင်တယ်လို့ညှိပြီးတော့ကစားလို့ရတဲ့ဟာလေးပေါ့နော်အဲ့ဆိုရင်အခုဒီရမှာဒီကောင်ဆိုလို့ရှိရင် style ပေါ့နော် style group တွေရမှာဆိုရင်အာဒီဟာအမျိုးမျိုးတစ်ချက်အခုမြားလေးနဲ့ light ထောက်ယုံနဲ့ဒီကောင်ဒီ salon လေးရဲ့ style အမျိုးမျိုးပြောင်းသွားတာပေါ့နော်အာအဲ့လိုမျိုးဒီကောင်လေးယူသုံးလို့ရတယ်ပြီးရင် replace ဆိုတာကြတော့လေအဲနည်းနည်း basic မှာမပါသေးဘူးပေါ့နော်ဟုတ်ပြီအဲ့ဆိုရင်အခုတစ်ချက်တင်ထားတာလေအဲတော်တော်စုံနေပေါ့နော်ဒီ homeribbon တဲမှာပါတယ် group တိုင်းအကုန်ပြီးသွားပြီပြီးသွားပြီဒီ business ရဲ့အတွက်လည်းကျန်တာက advanced drug နည်းနည်းပါးပါးပဲကျန်တော့မယ်အဲ့ခါကျတော့ဒီ home အတွက်ဒီကောင်လေးကပြီးပြီပေါ့နော်ပြီးပြီဆိုရင်ဒီချေအခုစာရွက်အသစ်ထပ်ခေါ်မယ် fine ကညို့နေမယ် plan 2ကိုမှနေလိုက်လို့ရှိရင် fine အသစ်ပေါ်လာပေါ့နော် fine အသစ်ပေါ်လာပြီဆိုရင်ဒီချေကအခုဒီ insert ribbon ကိုရှင်းပြမှာဖြစ်ပါတယ်ဒီ insert ribbon မှာဆိုရင်ပထမဆုံးကအာဒီ table ပေါ့နော် table ကိုရှင်းပြမယ်ရှယ်ခုမြားလေးနဲ့ light ထောက်လိုက်တာနဲ့တိုင်နဲ့တန်းနေပေါ့နော် column နဲ့ row နဲ့အဲအဲ့လိုမျိုး column နဲ့ row နဲ့အတိုင်းသူ table လေးထွက်လာတယ်အဲ့လိုမှမဟုတ်ဘူး quick table ထဲမှာဆိုရင်ဒီကောင်ဆိုရင် calendar ပေါ့နော် calendar ပုံစံအမျိုးမျိုးလေးတွေကိုယူသုံးလို့ရတယ်အဲပြီးရင်စင်းစရာလုပ်တဲ့ပုံစံလေးယူသုံးလို့ရတယ်ရှယ်ဒီ calendar လေးကိုပြမယ်ပေါ့နော်ဒီကောင်ဆိုရင်ဒီလိုလေးထွက်လာတယ်ဒါလေးကသူအော်တိုပေါ်တာပေါ့နော်ပြီးရင်ဒီက၄ဓာတ်ကွက်လေးကိုချင်းနှိမ့်လိုက်တာနဲ့ all select ဖြစ်ပြီးတော့ဒီအပေါ်က table style ဆိုပြီးထွက်လာပါတယ် table style မှာရှယ်တို့ပုံစံအမျိုးမျိုးကိုဒါက default ပေးထားတာပေါ့နော်ဒီ Microsoft ကနေ free ပေးထားတဲ့အာဒီ table ပုံစံအမျိုးမျိုးကိုရှယ်တို့ရွေးလို့ရတယ်ပေါ့နော်ရွေးလို့ရတယ်ပြီးရင်အမ်တခြားဒီအစ်ဆက်ထဲမှာပဲနောက်တစ်ခုပေါ့နော် table တွေကပဲဒီကောင်လေးတွေကိုဒီလိုအဲ့လိုမျိုးတောင်းအဲ့လိုမျိုးဟို arrow လေးနဲ့ထောက်လိုက်တာနဲ့အဲဒီ table လေးက auto ပေါ်တာပေါ့နော်ဒီဟာဆိုရင်ရှယ်အခု grid line ကိုခဏပိတ်လိုက်မယ်အဲ့ဆိုရင်တခြားရှင်းရှင်းလေးလေးမြင်ရမှာပါ okay ဒီကောင်လေးကဒီနား၄ရောက်လေးကိုနှိမ့်လိုက်မယ်ဆိုလို့ရှိရင်ဒါ select all ပေါ့နော် select all နှိမ့်ပြီးတော့ရှယ်တို့ဒီအဲဒီမှာကြိုက်တယ်လို့သွားပြင်လို့ရတယ် okay အခုဒီရှယ်ဒီ design နဲ့၄ရောင်မှာသူတိုက်တလို့သွားနှိမ့်လို့ရတယ်ပေါ့နော်အခုဒီ share ကနောက်တစ်ခု table နောက်တစ်ခုကိုလုပ်ပြမှာဖြစ်ပါတယ်ဒီမှာဆိုရင် insert table insert table ကိုနှိမ့်လိုက်ပြီဆိုရင် share တို့ဒီမှာအာ table အမျိုးမျိုးပေါ့နော်အဲ့ဒါကိုလည်းပုံစံအမျိုးမျိုးခုနလိုပဲကိုယ်ကျိုင်းနဲ့တက်တဲ့ design အမျိုးမျိုးကို share တို့ရွေးလို့ရပါတယ်ရွေးပြီးတော့ creation လုပ်လို့ရတယ်ပေါ့နော်အခု channel နောက်တစ်ခုလောက်ပြမှာဒီ table တွေရပဲခုနကအာ quick table တွေကနေပြီးတော့ဒီ channel နောက်ပုံစံလေးတစ်ခုကို share ပြပြမယ်အဲအဲ့ဒါလေးကဒီရုံသုံးစည်ရင်းနေပေါ့နော်ဒီ matrix ဆိုတဲ့ဟာလေးပေါ့နော်စည်ရင်းတွက်တဲ့အခါမှာဒီကောင်လေးတွေကိုသုံးပါတယ်အဲ share ၄ဓာတ်လေးလုပ်ပြီးတော့ခုနလိုပဲပုံစံမျိုးမျိုးချိန်လို့ရတယ်ဒါ share အပြာလေးနဲ့ချိန်လိုက်တယ်ပေါ့နော်အပီးလို့ရှိရင်ဒီမှာ shading ဆိုရှိရယ် theme color ပေါ့နော်ဒီကောင်လေးတွေကိုလည်း light ထောက်လိုက်တာနဲ့ဒီအလဲက theme color လေးတွေပြောင်းသွားတယ်ရှယ်ခုအဝါလေးလုတ်ထားတယ်ပေါ့နော်ပြီးရင် border border ဆိုတာကသူ့ရဲ့ပတ်လဲက line လေးတွေပေါ့နော် line color ကိုရှယ်တို့က border style က line color ကိုရွှေ့ပြီးတော့အာရွှေ့လိုက်လို့ရှိရင်အမဆုပ်တန်လေးဖြစ်သွားတယ်ဆုပ်တန်လေးကိုရှယ်ခု light clip ပြီးတော့လေးသုံးလို့ရတယ်ပေါ့နော်ဒါက black လေးပေါ့အခုတခြားရဲ့တခြားရဲ့ table မှာအဖြူအောင်လိုင်းလေးတွေကိုတွေ့မှာပါဟုတ်ပြီအဲ့အဖြူအောင်လိုင်းလေးတွေကိုရှယ်ပြီးရင်တခြားလေးရှင်းပြမယ်ပေါ့နော်အဲ့တခြားအခုဒီမှာ no color ဆိုလို့ရှိရင်လည်း no color အဝါလေးအစိမ်းလေးတွေတခြားထောက်တယ်လို့မျိုးသူ့ရဲ့ color ပုံစံအမျိုးမျိုးပြောင်းသွားပါတယ်အခုပန်ကလေးလေးကိုနှိမ့်လိုက်မယ်ပန်ကလေးလေးကိုနှိမ့်လိုက်ရင်သူကဘောမင်ပုံစံနေပြောင်းပြီးတော့အာဒီမှာတခြား like click လိုက်တိုင်းတခြားရဲ့ border အဖြူလေးတွေကနေအနက်ရောင်ပြောင်းသွားတာကိုမြင်ရမှာပါပြန်ချင်အဲ့လိုမှမဟုတ်ဘူးရှင်အပြာရောင်လေးပြောင်းမယ်ပေါ့နော်အပြာရောင်ပြောင်းပြီးတော့ like click လိုက်မယ်ဆိုလို့ရှိရင်လေဒီမှာအပြာရောင် line လေးတွေကို
မြင်ရမှာဖြစ်ပါတယ်အဲဒီမှာအပြိုင်အောင်လေးပေါ့နော်ဒါကပန်ကာလာပါပန်ကာလာကလိုင်းဝေးကဒီအပေါ်ကဘော်ဒါစတိုင်းလိုင်းဝေးနဲ့ညီမျှပါတယ်ရှယ်ကအခု 4.25 ပေါ့နော်အဲလေးကိုသုံးလိုက်တယ်ဆိုရင်လိုင်းဝေးက2ပါရေးအဲ့ခါကျတော့ခုနကနဲ့မတူဘူးပေါ့နော်ရှယ်အခုပန်လေးရေးနေတာဆိုအနက်ရောင်လေး 0.25 ပေါ့နော် 0.25point ပဲရှိတယ် point 0.25 ဒီကောင်ဆိုရင် line weight ထူတယ်အဲ့လိုမျိုး line weight လေးတွေကိုလည်းကစားလို့ရတယ်ပေါ့နော်ဒါက border နဲ့ပတ်သက်တာလေးပါပြီးရင် share ဒီဘက်မှာ border ပေါ့နော် border ကို share ကြည့်မယ် all border အချက်အခု line ထောက်လိုက်တာနဲ့ share ရဲ့ table လေးကအမျိုးပြပြောင်းသွားတယ်ဒါဆိုရင် diagonal လေးအဆောင်လေး line အဆောင်လေးပေါ့နော်ဒါကိုကြိုက်နေတတ်တယ်လို့ပုံစံမျိုးသုံးလို့ရတယ်ပေါ့နော်အဓိကကတော့ကိုလို့ရှင်တဲ့ဟာကိုဆက်လက်မှတ်ဖို့လိုပါတယ်ပြီးရင်ဒီနောက်တစ်ခုကဒီထဲမှာဆိုင်ရိုက်ထည့်လို့ရပါတယ်တေဘယ်ထဲမှာဆိုင်ရိုက်ထည့်နေဆိုရင်အဲ့ဒီဟာလေးကိုကာစာလေးချမယ်ကာစာလေးချပြီးတော့ဒီမှာတစ်ချက်ဆိုရင်640အဲအဲ့လိုပေါ့ရိုက်ထည့်လိုက်တယ်အဲ့လိုမျိုးရိုက်ထည့်လို့ရပါတယ်နောက်ဘော်ဒါပိန်တာပေါ့နော်ဘော်ဒါပိန်တာကိုနှိမ့်လိုက်တာနဲ့ဘောပင်ပုံစံလေးပေါ်လာတယ်ပြီးရင်သူကလေခုနကပန်ကာလာလိုပဲဒီ line weight တွေဒီတစ်ခုလုံးဘော်ဒါတစ်ခုလုံးဘော်ဒါ group တစ်ခုလုံးကဆက်ဆက်နေပါတယ်အဲဒီဘက်မှာပြီးလို့ရှိရင် first column ဒီဘက်က table style option မှာဆိုလို့ရှိရင် header row နဲ့ first row ဖြုတ်လိုက်တယ်ပေါ့နော်ဒါကတော့ဒါ default ပေးထားတဲ့ဟာပါနောက်ပိုင်း advanced မှာဆိုရင်ကိုယ့်ဘာသာကိုဒါတုံးပြီးတော့ကစားလို့ရတယ်ပေါ့နော်ကိုယ်ကြိုက်နေတဲ့ရာ table လေးတွေကိုတုံးလို့ရပါတယ်โอเคဒီမှာဆိုရင် table style မှာဆိုလို့ရှိရင်လည်း share ထပ်ပြီးတော့ကစားလို့ရတယ်ပေါ့เนาะဒီမှာ modifying table style မှာလည်း share တိုင်းနဲ့တက်တူလို့ပြန်ပြီးတော့ပြင်လို့ရတယ်အဲ line weight ကိုလည်းဒီမှာအယောင်နေရွေးလို့ရတယ် line weight ရွေးလို့ရတယ်အဲပြီးရင် share ကဒီအပြာလေးကိုနှိမ့်လိုက်မယ်ဆိုရင်ဒါသူ့ရဲ့ original နဲ့ပြီးထားတာပေါ့เนาะခုနက share ဒါ creation လုပ်ထားတဲ့ဟာဆိုရင်ပြန်သုံးခြင်းနဲ့ဆိုရင် undo ကိုပြန်ခေါ်လိုက်တယ်ပေါ့เนาะအခုဆိုရင်ဒီကောင်ကဒါ table ပြီးသွားပြီရှယ်ပစ်ချာသွားမယ်ပစ်ချာသွားမယ်ပေါ့နော်ပစ်ချာမှာဆိုလို့ရှိရင်ရှယ်တို့ဒါ online နေပြီးတော့တုံးလို့ရရရှိရယ်ကိုဟို file name မှာရှိပြီးသားကိုတုံးနိုင်ရှိပေါ့နော် online နေက online နေကြတော့ license version နေကပဲပို့ပြီးတော့အဆင်ပြေတယ်အခုရှယ်က license version မဟုတ်ပေါ့နော်အဲ့ဒီတကြောင်မလို့ရှယ်ဟာနှီးနေရယ်ပေါ့နော်အဲ့ဒီတော့ရှယ်မှာရှိပြီးသားဟာကိုပဲရှယ်တုံးမြတ်မှာဖြစ်ပါတယ်ရှယ်အခု my device တွေကပစ်ချာလေးကိုယူလိုက်မယ်ပေါ့နော်အဲ့ဒီရှေ့ဒီပုံလေးကို insert လုပ်လိုက်မယ် insert လုပ်လိုက်မယ်ဆိုရင်ဒီမှာပုံလေးပေါ့နော်ပုံလေးကိုရှေ့တို့ကပထမဆုံးဒီဘက်မှာအာဒီ web desk ဆိုရှိဟို web desk မှာရှေ့တို့ through ဆိုတာကိုနှိမ့်လိုက်မှာပဲရှေ့တို့ကအာကိုရွှေ့ကျင်တဲ့နေရာကိုတခြားလေးရွှေ့လို့ရမှာပေါ့နော်အဲတခြားဟာတွေနေမယ်ဆိုလို့ရှိရင်သူကကြောက်စုပုံစံလေးတွေ့ရနော်ကြောက်စုပုံစံလေးနဲ့သူကအဲ့လိုမျိုး lock ချတာပေါ့နော်เชโรဒီဘက်မှာ layout option နဲ့မှာလည်းเชโรရွေးလို့ရတယ်လို့ခုန web ထဲမှာလည်း web desk ထဲမှာလည်းတွားပြီးတော့ပုံစံမျိုးရွေးရဲ့ဒီကစ picture style ပေါ့เนาะ picture style မှာဆိုရင်ဒီမှာအမျိုးမျိုးပြောင်းလို့ရတယ်ဘယ်ဥပုံစံဒါသူ့ရဲ့ Microsoft ကပေးထားတဲ့ပုံစံအမျိုးမျိုးပေါ့เนาะဒါကိုယ့်ဘာသာကို photo editing လုပ်လို့ရပါတယ်ကိုယ်စိတ်ဝင်စားတယ်လို့ဒီကစ picture border color တွေပေါ့เนาะအကြောင်းတွေကလည်းထုံးစံနိုင်မယ့်အကြောင်းတွေကိုကြိုက်တယ်လို့သုံးလို့ရတယ်။ပစ်ချာ effect ဆိုရင် reflection ပေါ့နော်။ဟုတ်ရှင်။ share ကဒီဘက်မှာဒီအောက်မှာတေးနေတဲ့ကြောင့်မလို့သူကအောက်ဖက်ကိုရောက်သွားတယ်။အဖက်ရောက်သွားတော့ share အဲ့ဒါလေးကိုအဲအောက်ကိုချလိုက်မယ်ပေါ့နော်။အောက်ချချလိုက်ပြီးတော့ share ဆက်လက်ပြန်မှတ်မယ်။အမ်ပြီးရနဲ့ format ကိုနှိပ်တယ်ပေါ့နော်။ format ကိုနှိပ်ပြီးတော့သုံးလို့ရတယ်။ပြီးရင် web desk ကိုနှိပ်ပြီးတော့သုံးလို့ရတယ်။အခုဒီမှာတိချက်ပုံကနည်းနည်း error တော်တော်ချေဖြတ်လိုက်မှာပေါ့နော်ဖြတ်လိုက်ပြီးတော့ချေတခါတယ်နောက်ဆိုင်းမင်နာပြောင်းလိုက်မယ်နောက်ဆိုင်းမင်နာပြောင်းပြီးတော့ချေခုနလိုပဲ insert picture ကို insert လုပ်မယ်ခုနပုံလေးပဲပြန်ထည့်မယ်ပေါ့နော်ပြန်ထည့်ပြီးရင်ချေဒီမှာ format ဆိုရဟာလေးပေါ်လာတယ် format ဆိုရဟာပေါ်လာရင်ချေဒီ picture style တွေကိုခုနအတိုင်းပြန်လုပ်မယ် web desk ကို through ထားမယ်အမ်ပြီးရင် picture style မှာချေတိုင်းနေတဲ့ဟာလေးခုနကဟာလေးပဲပြန်ထားမယ်ပေါ့နော်အပြီးရနဲ့ပစ်ချဘော်ဒါမှာကာလာရွေးပါမယ်ကာလာရွေးမယ်ရှင်းခုနကလိုပဲခဲရောင်လေးပဲထားလိုက်မယ်ဒါကိုကြိုက်နေတဲ့သူလိုရွေးလို့ရရပါပေါ့နော်
ကျန်ရကိုကြိုက်တဲ့အယောင်လေးထားလို့ရတယ်။ခြေကတော့ခဲအောင်လေးကြိုက်လို့ခဲအောင်လေးပဲထားပါမယ်။ဖြေပစ်ချာအဖက်မှာဆိုလို့ရှင်လေဒါပုံစံအမျိုးမျိုးပေါ့နော်။ဟာဒါ preset ပေါ့နော်။ preset ဆိုရင်ဒီမှာအဆောင်ပုံစံလေးရမယ်။အာဒီလိုလေးပေါ့နော်အတုံးလေးပေါ့။နောက် share လို့ share လို့မှာဆိုလဲသူ့ရဲ့ပုံကအဲ့အလိုအရေးကြနေတဲ့ပုံလေးပေါ့နော်။အဲ့ဒါလေးကိုဒါအမျိုးမျိုးပေါ့နော်။ကိုကြိုက်နေတဲ့သူလို့တုံးလို့ရတယ်။ဒီမှာဆိုလို့ရှင်နည်းနည်းအဲဒါဆိုရင်လို့ရှင်အရေးကြပါဘောနော်နောက်မှာအရေးလေးနဲ့အဆောင်လေးပေါ့အဲ့လိုမျိုးတွေတုံးလို့ရတယ်နောက် reflection reflection ဆိုတော့မှန်မှအဲ့လိုအရေးပြန်နေတယ်လို့ပဲပေါ့နော်ရေပေါ်မှာကိုယ်အရေးထင်တယ်လို့ပဲအဲ့လိုလေးတွေပြန်ပေါ်နေမှာပေါ့နော်ဒီဟာလေးဆိုရင်အကုန်မြင်ရတယ်နောက် glow glow ဆိုလို့ရှင်လည်းခုနလိုပဲအဲ့လို glow နေရပါပေါ့နော်ပုံကအယောင်ဝိုင်းထွက်အဲ့လိုပုံစံလေးပေါ့နော်နောက်ကို savage savage ကကြတော့ဒီလိုမျိုးဘဝလေးကွာအဲ့လိုဘောင်ကဘဝလေးတွေနောက်ခုပြီးပဲပေါ့နော်ပြီးပဲကဒီလိုဟိုဓာတ်ပုံဘောင်လိုမျိုးအဲဒါဆိုဓာတ်ပုံဘောင်လေးပေါ့နော်ဓာတ်ပုံဘောင်လေးနဲ့အဲအဲ့လိုမျိုးလေးဒါသူအော်တိုပေးထားတာပေါ့နော်ရှယ်ဒီမှာ line weight ကိုလည်း share လို့ကြိုက်တယ်လို့ကစားလို့ရတယ်ပေါ့နော် line weight ကိုဒီမှာအမျိုးမျိုးကစားလို့ရပါတယ်ပြီးရင်အဲဒီ line လေးကိုအမျိုးမျိုးပေါ့နော်ပုံစံမျိုး dash လေး dot လေးအဲအဲ့လိုလဲကစားလို့ရရှယ်ဒီ line လေးထားမယ်ပြီးရင်ဒီမှာဆိုရင် picture 4ယောက်ပေါ့နော် picture 4ယောက်ကနောက်ပိုင်းမှာတင်လို့ရမယ်ဒီမှာဆိုရင် 3 rotation လဲလုပ်လို့ရသေးတယ်ဒီမှာဆိုရင်သူလို့ auto လှည့်ပေးရပါတော့နော် auto လှည့်ပေးရပုံစံလေးထည့်ရမယ်ပြီး picture 4ယောက်မှာဆိုလို့ရှင်ဒီကောင်လေးအဲဒီလို light ထောက်ကြည့်လိုက်တာ ਨੇ သူကပုံစံမျိုးမျိုးလေးပြောင်းသွားရပါတော့ပုံလေးနဲ့စာလေးတွေနဲ့အဲ့လိုမျိုးလေးတွဲပြီးတော့လုပ်လို့ရပါတယ်ဒါ presentation လုပ်တဲ့အခါမှာအရင်သုံးဝင်နေနောက်ခုရှယ်တို့ဒီပုံကိုချိန်မယ်ပေါ့နော်ပုံဒီပုံမလို့ချိန်မို့ချိန်လိုက်တယ်နောက်တစ်ပုံနဲ့ချိန်လိုက်တယ်ဆိုရင်ချိန် picture ကိုဒီဘက် adjusting ကနေသုံးလို့ရတယ်နောက်ခုရှယ်အဲ့ဒါမလို့ချိန်မို့နောက်ထပ်တစ်ပုံထပ်ချိန်မယ်အဲ့လို insert နေပြီးတော့ချိန်လိုက်တယ်ပေါ့နော်အဲ့လိုမှမလို့ချင်ဘူး share ပုံမူရင်းပုံလေးပဲထားမယ်ဆိုရင်မူရင်းပုံလေးကိုပဲပြန်ရွေးလိုက်တယ်ပေါ့နော် okay ပြီးလို့ရှိရင်ဒီမှာဆိုရင် compress picture compress picture ကဒီဟာကမလို့ဘူးပေါ့နော်ဒီဟာ default အတိုင်းပဲထားတာပိုကောင်းတယ်နောက်ဒီကောင်ကဆိုလို့ရှိရင်ဒီဟာက reset picture ပေါ့နော် reset picture ဆိုရင်လုံးဝမူရင်း picture အတိုင်းပဲဖြစ်သွားတယ်အဲ share ကခုန creation လုပ်ထားတဲ့အတိုင်းလေးပဲပြန်ထားမယ်ပေါ့နော် undo ခေါ်ပြီးတော့ဒါ reset picture ပါ reset picture ဆိုရင်ဒီမှာအဲလိုမျိုးလေးပေါ့နော် तू ကပြင်ထားတဲ့အကုန်လုံးကိုဖြတ်ပြီးတော့မူရင်း original ဟာလေးပဲပြန်လုပ်ပေးရပါတော့ဒီဟာဆိုရင် share လို့ effect တွေထည့်လို့ရပါတယ်တပုံထဲမှာ effect တွေဒီကောင်ဆိုရင် artist ပတ်သွားတဲ့ effect ပေါ့နော်ဒီတခြားလေးတွေပါတယ်အဲလိုတခြားလေးတွေပါတယ် effect တွေလို့သုံးလို့ရပါတော့ဒါကကိုတိုင်းနေတဲ့လိုပါပဲဒီဘက်မှာအလိုမမဟုတ်ဘူးကာလာလေးတွေထည့်ကျင်နေရတယ်ကာလာအမျိုးမျိုးပေါ့နော်ရှယ်ခုလိုက်ထောက်ကြည့်ရဲ့ဒီမှာဆိုရင်လိုက်ထောက်ကြည့်ရင်ကလင်းနေဆရာမလို့ဘူးပေါ့နော်ကလင်းနေဆရာမလို့ဘူးလိုက်ထောက်များလေးနဲ့ထောက်ကြည့်လိုက်အောင်လည်းကိုသူကပုံစံအမျိုးမျိုးပြောင်းတာမြင်ရမှာပါဒီ mode variation မှာလည်းရှယ်တို့ပုံစံနာမည်ကာလာတွေကကိုတိုင်းနေတဲ့လိုလို့လို့ရတယ်ပြီးရင် transparent ကာလာဆိုရင်ဘာမှမထူကြဘူးပေါ့နော်ဒီမှာဆိုဘာမှမထူကြဘူးတခြားပုံတွေတော့မသိဘူးပေါ့နော်ဒီရှယ်ရွေးလိုက်တဲ့ပုံမှာဆိုရင်ဘာမှအထူးထူးခြားခြားမတွေ့ရဘူးနောက်တစ်ခုက situation ကိုမြင်လိုက်ရင်သူကဒီမှာအဲနည်းနည်းလေးဝါသွားတယ်ပေါ့နော် temperature မြင်လဲအဝါပဲတန်သွားတယ်အဲ့လိုမျိုးလေးတွေသုံးလို့ရပါတယ်ဒါအမျိုးမျိုး edit လုပ်လို့ရတယ်ပေါ့နော်ရှယ်ဒါလေးမောင်လေးဖြစ်သွားတယ်အဲ့လိုမှမဟုတ်ရှယ်ခုနအတိုင်းပဲပြန်ထားခြင်းနဲ့ဆိုရင်ရှယ် undo ပြန်ခေါ်လိုက်မယ်ဒါကဒါအလင်းမောက်ချိန်တာပေါ့နော်အလင်းမောက်ချိန်တာအလင်းမောက်ချိန်တာဒါဆိုရင် brightness ဘလောက်ပါဆန်ဘလောက်ပေါ့နော်သူ့အမှန်ရှိပြထားတယ် darkness ဆိုလို့ရှိရင်လည်း darkness ကဘလောက်ပေါ့ပုံကိုအမျိုးမျိုးပြင်လို့ရပါတယ် shadow ပြလိုက်မယ်ဒီ shadow ဒီမှာအဲ့ဆိုရင်ပစ်ချပြီးသွားပြီဆိုရင် shake ကိုပြပြမှာဖြစ်ပါတယ်ဒါဆိုပစ်ချကဒီလောက်နဲ့ပဲအဆင်ပြေပေါ့နော် shake အကြောင်းကို share ဆက်ပြပြမှာဖြစ်ပါတယ် shake ကကြတော့ဒီဘက်ပစ်ချပေးတာမှာ shake လေးတွေအမျိုးမျိုးရှိပါတယ်အားလေးတွေကို share ရင်းဆိုပြပြမယ်အခု rectangle ပုံလေးဆွဲလိုက်မယ်ပေါ့နော် rectangle ပုံလေးဆွဲလိုက်ရင်လေးတောက်လေးကို mouse ရဲ့ left click ကိုဖိပြီးတော့ဆွဲရမှာပါဒီမှာ shape face ဆိုပြီးတော့ဒီမှာလည်းအမျိုးမျိုး
အဲ့လို color တွေ fade လို့ရပါတယ်အဲ channel တစ်ခု shape ထဲကနေပြီးတော့နောက်တစ်ခုဆက်ပြမယ်နောက်တစ်ခုဆက်ပြမယ်ဆိုရင်ဒီပုံလေးအသေးပုံလေးပေါ့နော်အသေးပုံလေးဆွဲရမယ်နောက်သူ့မှာပုံစံအမျိုးမျိုးရှိရဲ့ကိုကြိုက်တတ်တဲ့ဟာလေးအဲဆွဲလို့ရမယ်မဟုတ်ချေဒါလေးဆိုရင်တက်ချင်နေအပေါင်းလေးပေါ့နော်အဲတက်ချင်နေစာရည်ရိုက်တဲ့အခါမှာဒါလေးပုံလေး edit လုပ်လို့ရရပါတယ်ဒီကောင်ဆိုရင်ဒါလေးဆိုလို့ရှိရင်လည်းဒါလေးလာရပေါ့နော်နောက်တစ်ခု shape shape ထဲမှာအဲဒါလေးယူလိုက်မယ်ရှေ့တော့ဒီဟာလေးကိုဆက်ကားပြီးတော့လည်းနည်းနည်းအချင်းအချက်ပြန်လုပ်လို့ရပါတယ်နောက်ဒီမြားလေးပေါ့နော်မြားလေးဆွဲမယ်မြားလေးဆွဲလိုက်မယ်โอเคဆက်ရှိတ်ထဲရနေရှေ့ဒီဟာလေးပေါ့နော်ဒါလေးဆွဲမယ်ဒါတိမ်လေးပေါ့နော်တိမ်လေးဆိုရင်ဒီထဲဆက်ကားလိုက်မယ်အဲ့လိုမျိုးလေးပေါ့โอเคတချေတို့ဒီဟာဆိုရင်ဒီ shape က shape တဲ့ပုံလေးတွေကိုချေတို့ဆွဲပြီးပေါ့နော် shape တဲ့ပုံလေးဆွဲပြီးဆိုရင်ချေတို့ shape အဲ့ပုံလေးတွေပေါ်မှာစာရေးမယ်စိုက်မယ်ဆိုရင်ဒီမှာ text box ဆိုရှိရယ် text box လေးရွေးပြီးတော့ချေတို့ click ချလိုက်ပြီးဆိုတာနဲ့ဒီမှာစာရေးလို့ရတဲ့ကာစာလေးပေါ်လာတယ်ပေါ့နော်အဲ့မှာဆိုရင်ချေတို့ပုံစံမျိုးမျိုးလေးပြောင်းလို့ရသေးတယ်အဲ text တွေကိုလည်းပုံစံမျိုးမျိုးပေါ့နော်ကိုကြိုက်နေတဲ့တူချေကအခုဒီမှာ CAD cut ဆိုပြီးတော့ရိုက်လိုက်မယ်ပြီးရင်အဲဟိုမှာ font style ရွေးမယ်ပေါ့နော် font style ရွေးမယ်ပြီးရင် font size ရွေးပါမယ် font size ရွေးမယ်အဲဟုတ်ပြီဆယ် font size ကြီးกว่าကြီးกว่าပြန်ရှော့ဆယ်အားဆိုရင်ဒီ cut လေးကိုဆယ် copy ကူးမယ် home ထဲမှာ copy ကူးမယ်ပြီးရင်ဆယ်ဒီဘက်မှာ paste ကိုက paste ချမယ်ပေါ့နော် paste ကြီးအများကြီးချလိုက်မယ်တနေရာလေးကိုအများကြီးချလိုက်မယ်ပေါ့နော်ပြန်အဲ့ဒါလေးကိုချက်ဆက်လက်မှတ်ပြီးတော့ဒီမြားလေးဟိုဘောင်လေးကိုထောင်းလိုက်ရင်လေးတော့မြားလေးပေါ်လာပြီးရွှေ့လို့ရပြီပေါ့နော်ဒီဘောင်လေးကိုထောင်းမယ်လေးတော့မြားလေးကိုရွှေ့မယ်နောက်တစ်ခုဘောင်လေးကိုထောင်းလိုက်မယ်ဘောင်လေးကိုထောင်းမယ်လေးတော့မြားလေးပေါ်လာရင်ရွှေ့လိုက်မယ်အဲအဲ့လိုမျိုးလေးပေါ့နော်ဘောင်လေးကိုထောင်းမယ်လေးတော့မြားလေးပေါ်လာရင်ရွှေ့လိုက်မယ်ချက်တော့ဒီဟာဆိုရင်ဒါပုံလေးပေါ်မှာဆိုင်ရေးရပါเนาะအဲ့ဒီဆိုင်လေးကိုလည်း creation လုပ်လို့ရသေးတယ်ပေါ့เนาะဒီမှာချက်တော့ font styleအမျိုးမျိုးရှိရဲ့ font style တွေကိုခြေလိုက်ရှာပြီးတော့အဲရေးမယ်ပေါ့နော်ဒီကောင်လေးဒီကောင်လေးနောက်တစ်ခုပြောင်းမယ်နော်အသေးမကြိုက်သေးဟာဒါလေးပေါ့နော်ဒါလေးကိုခြေဒီလေးတောက်လေးကိုထောင်းမယ်လေးမြားလေးပေါ်လာလို့ရှိရင်ခြေရွှေ့လိုက်မယ်အဲဒီလိုမျိုးလေးပေါ့နော်ဒါ format painter နဲ့ဒီကောင်ကိုခုနလိုပဲရှင်းတင်ထားသလိုပဲဒီ format ကို copy ကူးလို့ရပါတယ်အဲ့လိုလေး copy ကူးမယ်နောက်တစ်ခုကရှင်း insert ထဲမှာအဲဆို shape ပြီးသွားပြီပေါ့နော် shape ပြီးသွားပြီဆိုရင်ဒီမှာအဲရှယ်တို့ဒီ page number ထည့်တာပြပြမယ် page number ထည့်တာကရှယ်စာရွက်ရဲ့ output တည်းစာအုပ်တွေ dashboard တွေမှာဆိုလို့ရှိရင် page number 1 2 3ပေါ့နော်ဒီမှာဆိုရှယ် page ကိုရွေးလိုက်ရင်ရှယ်က page က3ရွက်ဆိုတော့ page 3ဆိုပြီးတော့ auto ပေါ်တယ်ပေါ့နော်ရှယ်အပေါ်တက်လိုက်ရင်ဆိုရင် page number 2ဆိုရင် number 2လို့ပေါ်တယ်ပေါ့နော် 2 or 3 ဆိုတာ3ရွက်မှာ2ရွက်ပေါ့နော် 2ရွက်မြောက်ကိုရောက်နေရပေါ့ဒါဆိုရင် page 1အဲအဲ့လိုမျိုးပေါ့ပြီးရင်ဒါ1 or 3ရှယ်ဒါဒီမှာ edit လုပ်လို့လည်းရတယ်အဲ့တော့ဒီတိုင်းလေးအဆင်ပြေရဲ့ဒီမှာသူကစာလုံးကြီးလေ88လုံးဆိုပြီးပြထားတယ်ပေါ့နော်ရှင်အဲ့ဒါလေးကိုအမားကြီးလေးနေလိုက်ပြီးတော့အဲဆိုရင် page number တက်ပြီးသွားပြီပေါ့နော်တက်ပြီးသွားပြီဆိုရင် insert ထဲမှာပဲ header footer တွေဆိုပြီးတော့ရှိရယ်ပေါ့နော် header footer ကလည်းဒီလိုပဲအဲ့လိုရှင်ဒီဟာလေးကိုယူလိုက်မယ်ပေါ့နော်သူကခေါင်းစည်းတက်တာပေါ့ခေါင်းစည်းမှာ page number လေးတက်လို့လည်းရတယ်ဒါလေးကအလှပေါ့နော်အလှတက်လို့ရှင်လည်းအဆင်ပြေရဲ့ဒီဟာဆိုရင်လည်းရှင်ခုနလိုပဲအဲ page number 3ဆိုတော့3and 3ပေါ့နော် share about ခဏတက်ကြည့်မယ်ပေါ့နော်အပေါ်တက်ကြည့်မယ်ဟာဆိုရင် page number 3ပေါ့နော် page number 3အပေါ်မှာဆိုလို့ရှိရင် page number 2 page number 2မှာဆိုရင်လည်းဒီမှာဒါလေးက2ပြနေပေါ့နော် 2ပြနေရဲ့နောက်တစ်ခုကဒီမှာဆိုရင်ဒါဆို page number 1ဆိုရင်ဒီကောင်လေးက1ပြနေရပေါ့နော် ပ
ြင်အမှားကြီးလေးကိုနေလိုက်လို့ရှိရင်ဒီကောင်လေးက page number လည်းတက်ပြီးပြီအပေါ်ကခေါင်းစည်းလည်းချက်ပြီးပြီပေါ့နော်ရှင်နောက်တစ်ခုကတော့ဒီမှာနောက်တစ်ခုပြောမှာက shake က test box ကိုသုံးလို့ရတယ်ဒီဘက်က test box ကိုသုံးပြီးပြီးတော့လဲစာလေးရိုက်လို့ရတယ်ပေါ့နော်ဒါကပုံပေါ်မှာစာလေးတွေရိုက်ချင်နေဆိုလို့ရှိရင်ဒီကောင်လေးကိုသုံးပါတယ်အဲနောက်တစ်ခုကရှေ့ဒိတ်ကန်တိုင်းကိုပြောပြမှာဖြစ်ပါတယ်ဒိတ်ကန်တိုင်းဆိုရင်ဒီမှာဆိုရင်ပုံစံမျိုးမျိုးပေါ့နော်သူအချိန်ကြီးလဲပါတဲ့ဟာရှိရဲ့ဒီချက်ကဒါလေးကိုလည်းယူလိုက်မယ်ပေါ့နော်စနေ Saturday April 20 2024ပေါ့နော်ဒီမှာဒီချက်အခုဒါ record လုပ်တဲ့နေ့ပေါ့နော်ဒီဟာဆိုရင်ဒီဘက် down မှာရှေ့ရဲ့2024နဲ့တူတူပဲပေါ့နော်တကယ်လို့21ဖြစ်ရင်အဲ့ဒါလေးကလည်း21ဖြစ်သွားမှာပေါ့နော်ဒါက auto format လေးအကုန်လုံးပြီးပြီဆိုရင်ရှေ့CS ကိုနှိပ်ပြီးတော့ share desktop ပေါ်မှာ share ရဲ့ file ကိုနာမည်တစ်ခုပေးပြီးတော့တင်လိုက်မယ်ပေါ့နော် share က word document ဆိုပြီးတော့ပဲ type ကိုရွေးထားတယ်ပြီးရင် share အရာလေးကို save လိုက်မယ်ပေါ့နော်ဒါ save လိုက်ပြီးလို့ရှိရင်အခုဆိုရင်ဒါ Microsoft Word Basic ပိုင်းလုံးဝပြီးတော့ပြီပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်